မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လှမ်းတင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ13မီတာ21.8 MHz ကနေပြီးတော့ဖမ်းယူနိုင်နိုင်ပါပြီ။မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်ဒီဇင်ဘာလ18ရက်နေ့တနင်္လာနေ့ညပိုင်းမြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေည9နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီကျွန်မကမူပါဒီကနေ့ညနာဆင်ရမယ့်အစီအစဉ်တွေကတော့စစ်ကောင်စီတပ်ဆိုးရှင်နိုင်တဲ့လူရက်တွေကိုမလုပ်ဖို့တရုတ်နိုင်ငံကိုအဖွဲ့အစည်း255ဖွဲ့အိတ်ဖွင့်စာပေးပို့လိုက်ပါတယ်။ဘိတ်အခြေဆိုင်ဖန်စီခံဒဝဲဝက်တရင်သမား2ဦးမိသားစုနဲ့တွဲခွဲမရသေးတဲ့တရင်အပါဝင်တခြားစစ်ဝင်စားဖွဲ့ပြည်တွင်းသတင်းတွေကိုနာဆင်ရမှာဖြစ်ပြီးနိုင်ငံတကာဘက်ကဟောင်ကောင်မီဒီယာတထေးကြီးရဲ့အမှုကြားနာမှုစတင်ပြီဆိုတာနဲ့လွှတ်တော်အမတ်ကိုတက်ဖြတ်ဖို့ချိန်ချောက်ခဲ့ခြင်းမရှိဘူးလို့ဖိလစ်ပိုင်သမ္မတဟောင်ဒူတာတေညင်းဆိုလိုက်တဲ့သတင်းတွေကိုနာဆင်ရမှာပါအဲ့နောက်မှာတော့ဒီကနေ့အတွက်သတင်းဆောင်မအစီအစဉ်ကိုနားဆင်ရဖို့ရှိတယ်လို့မြစီမအက်ဒီတိုရီယယ်တော့အစီအစဉ်ကိုနားဆင်ရဖို့ရှိပါတယ်။နောက်ဆုံးမှာတော့တိုင်းရင်းသားတွေအတန်ကိုစူးစီးတင်ဆက်ပေးနေတဲ့ VNI Radio အစီအစဉ်ကိုထုတ်လွှင့်ပေးဖို့ရှိပါတယ်ရှင်။မင်္ဂလာပါပြည်ရင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်လင်းထပ်ပါတရုတ်နိုင်ငံအနေနဲ့စစ်ကောင်စီတပ်ဆိုးရှင်နိုင်တဲ့လုပ်ရက်တွေကိုမလုပ်ဖို့နဲ့လူမှုခြေပြုနဲ့တော်လိုင်းအဖွဲ့အစည်း255ဖွဲ့ကတရုတ်နိုင်ငံကိုအိတ်ဖွင့်ပေးစာပေးလိုက်ပါတယ်အထွေထွေသပိတ်ပေါင်းဆက်ညှိနှိုင်းရေးအင်အားစု GSCB ပါဝင်မြန်မာလူမှုခြေပြုနဲ့တော်လိုင်းအဖွဲ့အစည်းပေါင်း255ဖွဲ့ကတရုတ်သမ္မတရှီကျင်းဖင်အပါအဝင်တရုတ်နိုင်ငံတာဝန်ရှိသူတွေနဲ့တရုတ်ပြည်သူများသို့ဆိုပြီးဒီဇင်ဘာလ18ရက်နေ့နေ့စွဲနဲ့အိတ်ဖွင့်ပေးစာပေးဖို့ကပြည်သူလူထုရဲ့သဘောထားဆန္ဒနဲ့ပြည်သူတော်လှန်ရေးကြီးအခြေအနေမှန်ကိုသိပေးလျက်အခုလိုတောင်းဆိုခဲ့တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။အာဏာသိမ်းစစ်ကောင်စီကိုနိုင်ငံရေးစီရေးအရကူညီအားပေးထောက်ခံတာတိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေကိုစေအုပ်စုနဲ့မဖြစ်မနေစိတ်ဆက်ဆွေးနွေးကြဖို့အကြက်ကင်ဖိအားပေးတာတွေဟာစေအုပ်စုကိုတပ်ဆိုးရှင်နိုင်တဲ့လုပ်ရက်တွေဖြစ်တာကြောင့်တရုတ်နိုင်ငံအနေနဲ့အဲ့ဒီကိစ္စတွေမလုပ်ဖို့အိတ်ဖွင့်ပေးစာမှာပြောကြားထားပါတယ်။ဒီတောင်းဆိုချက်တွေကိုအလေးမထားပဲတရုတ်နိုင်ငံအနေနဲ့စေအုပ်စုတပ်ဆိုးရှင်ရေးအာဏာတည်မြဲရေးအတွက်ထောက်ခံပံ့ပိုးတာတွေဆက်လုပ်နေမယ်ဆိုရင်မြန်မာပြည်သူလူထုအနေနဲ့လည်းတုတ်ပြန်ဆောင်ရွက်တင်တာကိုဆက်လုပ်သွားမှာလို့ပြောကြားထားပါတယ်။စေအုပ်စုကိုခုခံတော်လှန်နေတဲ့လူရွတ်တွေကိုရပ်တန့်မှုနဲ့တွေးဆုံဆွေးနွေးကြဖို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အချို့ကိုတရုတ်နိုင်ငံတာဝန်ရှိသူတွေကဖိအားပေးတောင်းဆိုကြတာဖြစ်ပါတယ်။တရုတ်ပြည်သူသမ္မတနိုင်ငံတို့အထူးအလေးနက်ထားအသိပေးလို့ဒီမှာမြန်မာပြည်သူတရက်လုံးပါဝင်ဆင်နွှဲနေကြတဲ့အခုတော်လှန်ရေးကြီးရဲ့လားယာနဲ့ပေါ်ဆောင်ဖြတ်တန်းနေမှုဟာအနောက်နိုင်ငံတွေအပါအဝင်မြေတိနိုင်ငံမြေတိကမ္ဘာနိုင်ငံရေးအုပ်စုရဲ့အလိုကျကျိုးဆွဲမှုလှုံ့ဆော်မှုမျိုးကြောင့်လုံးဝလုံးဝမဟုတ်ကြောင်းကိုလည်းသိပေးထားပါတယ်။တရုတ်နိုင်ငံရဲ့ဝန်ကြီးဝန်ကြီးဟာဒီဇင်ဘာလ15ရက်နေ့ကအာဆီယံအဖွဲ့ဝင်နိုင်ငံတွေရဲ့တန်တမန်တွေနဲ့တွေ့ဆုံချိန်မှာလဲတရုတ်နိုင်ငံနဲ့အာဆီယံကြားဆက်ဆံရေးအပြင်မြန်မာနိုင်ငံမြောက်ပိုင်းမှာရှိတဲ့လက်နက်ကိုင်ပဋိပက္ခများပါဆွေးနွေးခဲ့ကြောင်းသိရပါဗျ။မြန်မာနိုင်ငံမြောက်ပိုင်းမှာဖြစ်ပွားနေတဲ့လက်နက်ကိုင်ပဋိပက္ခတွေမှာပါဝင်ခဲ့တဲ့သက်ဆိုင်အဖွဲ့အစည်းတွေဟာယာယီအပြစ်ခတ်ရက်စဲရေးသဘောတူညီချက်ကိုလက်မှတ်ရေးထိုးနိုင်ခဲ့ကြောင်းပဋိပက္ခတွေဖြည့်ရှင်းရေးဟာမြန်မာနိုင်ငံမှာရှိတဲ့အဖွဲ့အစည်းအလုံးရဲ့အကျိုးစီးပွားအတွက်ဖြစ်ပြီးတရုတ်နိုင်ငံနဲ့အာဆီယံအဖွဲ့ဝင်နိုင်ငံတွေအတွက်လည်းအကျိုးကျေးဇူးဖြစ်မယ်လို့တရုတ်နိုင်ငံရဲ့ဝန်ကြီးကပြောကြားထားပါတယ်။ကရင်ပြည်နယ်ကော့ကရိတ်မြို့နယ်တဝိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်အသုံးပြုသူများပြားလာတဲ့မြဝတီထုတ်ကော့ကိုလန်ကိုရင်အတက်အစင်တရက်စီတတ်မှတ်လိုက်တယ်လို့တာဝန်ရှိသူတွေစီကသိရပါဗျ။ကော့ကရိတ်မြို့နယ်နဲ့တင်ငန်းညီနောင်တဝိုင်းဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်မြဝတီကော့ကရိတ်အာရှလန်ဒေါနာတောင်ပေါ်လန်တို့ကိုအသုံးပြုလို့မရတာကြောင့်ခီးတဲ့တင်ရင်တွေနဲ့ကုန်ပစ္စည်းတင်ရင်တွေအင်စီကားတွေဟာမြဝတီထုတ်ကော့ကိုတော်လန်ကိုအသုံးပြုပြီးကူတန်းသွားလာရေးပြုလုပ်နေရတာလို့သိရပါဗျ။
ထို့ကော့ကူလန်ဟာတောင်တက်လန်လမ်းချင်းဖြစ်ပြီးအခုရက်ပိုင်းတွင်ရင်အသွာအလာများတာနဲ့အတူရင်ပိတ်ဆိုတာတွေမကြခဏဖြစ်ပေါ်နေတာကြောင့်ဒီကနေ့ဒီဇင်ဘာလ18ရက်နေ့ကစပြီးအတက်အစင်တရက်စီတက်မှတ်လိုက်တာဖြစ်ပါတယ်။ရင်မောင်းတဦးရဲ့ပြောကြားချက်အရဒီကနေ့နိုဝင်ဘာလ18ရက်နေ့ဟာဖက်အန်ဘက်ကနေမြဝတီဘက်ကိုအတက်ကားတွေသွားနိုင်မယ့်ရက်ဖြစ်ပြီး19ရက်နေ့မှာမြဝတီဘက်ကနေဖက်အန်ဘက်ကိုဆင်းမဲ့ကားတွေသွားလာရမယ့်ရက်ဖြစ်တယ်လို့သိရပါတယ်။လုံးဝမသွားလာရတာတဲ့ဆိုင်ရင်အခုလိုအတက်အစင်းလေးနဲ့ကြတော့ပို့ပြီးတော့အဆင်ပြေကြောင်းထို့ကော်ကိုလမ်းမကအာရှလမ်းတွေလိုဂိတ်တွေကအများကြီးတိတ်ပြီးတော့မရှိကြောင်း PC KNU KNL PC ဂိတ်တွေနဲ့အတူကရင်ဂိတ်တွေလည်းတွေ့ရပြီးဘယ်အဖွဲ့တွေလဲတေချာမသိပဲ AC သွားလာလို့တော့ရတယ်လို့အခြားရင်မောင်းတူကမျက်စိမှကိုပြောပါတယ်ထို့ကော်ကိုလမ်းမပေါ်မှာ KNU KNL PC နဲ့ကရင်နယ်ခြားဆောင်တပ် BGF တွေကဂိတ်အထိုင်ချစစ်ဆေးတာတွေလုပ်နေတယ်လို့ရင်မောင်းနေစီကသိရပါတယ်ကော့ဂရိတ်မြို့နယ်တဝိုင်းမှာဒီဇင်ဘာလ၁ရက်နေ့ကစပြီးဒီဇင်ဘာလ၁၈ရက်နေ့ထိ KNL ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီအကြောတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီကလေကြောင်းတိုက်ခိုက်တာတွေကိုပါလုပ်နေတာကြောင့်ကော့ဂရိတ်ဒေသခံ20ကျော်ထိခိုက်သေဆုံးပြီးဒေသခံတောင်းနဲ့ချီနေအိမ်ဆုံးခွာထွက်ပြေးတင်းရှောင်နေရတယ်လို့သိရပါတယ်ကင်းပြည်နယ်ဖားပုံမြို့နယ် KNU တပ်မ9နေမြေကစစ်ကောင်စီရဲ့အဓိကခန်းစစ်ခန်းတစ်ခုကို KNU KNL နဲ့ကင်းဒီဒေါ်လာတပ်ပေါင်းစုကပူးပေါင်းတိုက်ခိုက်သိမ်းပိုက်လိုက်တယ်လို့ Force for Federal Democracy FFD ကဒီဇင်ဘာလ18ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။ကင်းပြည်နယ်နဲ့ KNU ပြည်နယ်အဆက်တန်လွင်မြစ်ဘေးမှာရှိတဲ့စစ်ကောင်စီရဲ့ .939 မစုတ်တမ်းခန်းစစ်ခန်းဖြစ်တဲ့ဖဲထားတက်စကန်ကိုပူးပေါင်းတပ်တွေကဒီဇင်ဘာလ18ရက်နေ့မွန်လွဲပိုင်းမှာသိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်။တီတာစကန်ဟာစစ်ကောင်စီအင်အား120ခန်းနဲ့ကွန်ကရစ်ဂရုတ်ချင်းကြီးငယ်30လောက်နဲ့အခိုင်အမာတပ်ဆွဲထားတဲ့စကန်ဖြစ်တာကြောင့်တိုက်ပွဲတော်တော်ပြင်းထန်ခဲ့ပြီးနှစ်ကြိမ်တိုင်တိုင်ထိုးစစ်တိုက်ခိုက်ခဲ့ရတယ်လို့ FFD ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ယာယီစကန်တစ်ခုထားတာရပ်ပေါင်း20နီးပါးနေ့စဉ်တိုက်ခိုက်နေရပြီးရန်သူရဲ့စိတ်ဓာတ်နဲ့ခန်းစစ်ဖွဲ့စည်းပုံကိုဖွဲ့မိတဲ့ရန်တိုက်စစ်နဲ့တမြင့်မြင့်ချွေချတိုက်ခိုက်ခဲ့တာဖြစ်တယ်လို့ FFD ကထုတ်ပြန်ထားပါတယ်။စကန်တွင်သေဆုံးနေတဲ့စစ်ကောင်စီတပ်သားအလောင်းတွေနဲ့လက်နက်ခဲယဉ်တွေကိုလည်းသိမ်းဆည်းရရှိခဲ့တယ်လို့ FFD ကတာဝန်ရှိသူတူကမျက်စိမှောက်ပြောပါတယ်။ထွက်ပြေးလွတ်မြောက်သွားသူတွေလည်းရှိပြီးနယ်မြေရှင်းလင်းဆက်လက်လှုပ်ဆောင်နေစေဖြစ်ကစစ်ကောင်စီစစ်ဘက်ကထိခိုက်သေဆုံးတာတွေကိုအတိအကျမသိရသေးဘူးလို့သူကဆိုပါတယ်။ဖဲထားတက်စကန်ကိုထီထားတက်စကန်မူးလို့ကျိုးတက်စကန်လို့လည်းဒေသခံတွေကခေါ်ကြပါတယ်။ကင်းပြည်နယ်နဲ့ကင်းဒီပြည်နယ်အဆက်ဒေသတန်လွင်မြစ်ချောင်းကိုထိန်းချုပ်နိုင်ရေးအတွက်အရေးပါတဲ့တက်စကန်ဖြစ်တယ်လို့တော်လိုင်းအင်အားစုတွေကပြောပါတယ်။ KNU တပ်မ9နယ်မြေကိုဒီဇင်ဘာလ1ရက်နေ့ကနေပြီးတော့19ရက်နေ့အတွင်း KNL နဲ့စစ်ကောင်စီတပ်ကြားတိုက်ပွဲ62ကြိမ်ဖြစ်ပွားခဲ့ပြီးတော့တိုက်ပွဲတွင်စစ်ကောင်စီဘက်ကရှစ်ဦးသေဆုံးပြီးတပ်ချက်ကြီးအပါအဝင်35ဦးဒဏ်ရာရှိကစစ်ကောင်စီတပ်ရဲ့အဆောက်အုံ14လုံးပျက်စီးခဲ့တယ်လို့ KNU မူဒရောသတင်းစာကထုတ်ပြန်ထားပါတယ်။နောက်ဆုံးရပြည်တွင်သတင်းတွေကိုဆက်လက်နားဆင်ရမှာပါ။ဘိတ်အခြေဆိုင်ဖမ်းဆီးခံဒဝဲဝက်သတင်းသမား2ဦးကိုစစ်ကောင်စီကပြီးခဲ့တဲ့ဒီဇင်ဘာလ14ရက်နေ့ကမြို့မရဲစခန်းကိုပို့ဆောင်ထားတယ်လို့မိသားစုနဲ့အဲရဲစခန်းမှာရှိတဲ့နေဆက်သူတွေစီကသိရပါတယ်။ဖမ်းဆီးခံဒဝဲဝက်သတင်းသမား2ဦးဖြစ်တဲ့ကိုအောင်ဆန်းဦးနဲ့ကိုမျိုးမြင့်ဦးတို့ကိုအခုလဒီဇင်ဘာလ17ရက်နေ့ညတကောင်ချိန်နေအိမ်တွေမှာစစ်ကောင်စီကဖမ်းဆီးခေါ်ဆောင်သွားပြီးတဲ့နောက်စစ်ကြောရေးမှရိုက်နှက်စစ်ဆေးပြီး၄ရက်အကြာဒီဇင်ဘာလ14ရက်နေ့မနက်ပိုင်းမှာဘိတ်မြို့မရဲစခန်းကိုရောင်ပို့ဆောင်ထားတယ်လို့အဲရဲစခန်းနဲ့နေဆက်သူတွေစီကသိရပါဗျ။ကိုစန်းနဲ့ကိုမျိုးမြင့်ဦးတို့နှစ်အယောက်ရဲ့ရဲစခန်းကိုရောက်ရှိနေပြီးအခုချိန်အထိတော့မိသားစုနဲ့တွေ့ခွင့်မရသေးပဲအစားအသောက်နဲ့အဝတ်အစားတွေတော့ပေးခွင့်ရနေတယ်လို့ဖန်စီကန်တရင်တော့ကိုအောင်ဆန်းဦးရဲ့ဇနီးဖြစ်သူကပြောပါဗျ။လက်ရှိမျိုးမရဲစခန်းကိုရောက်ရှိနေတဲ့အဲဒီတရင်သမား2ဦးဟာကနက်ဦးစစ်ကြောရေးမှရိုင်းနဲ့စစ်ဆေးခံထားရရှိပေမဲ့လည်းကျန်းမာရေးကောင်းမွန်နေတယ်လို့မိသားစုနဲ့နေဆက်သူတွေစီကသိရပါဗျ။တားဖြစ်သူမျိုးမြင့်ဦးနဲ့တော့အဆက်အသွယ်မရသေးပဲရဲစခန်းကိုရောက်နေတယ်လို့နောက်ဆုံးသိထားကြောင်းအခြားဘာမှမကြားရသေးပေမဲ့စိတ်ပူနေရတယ်လို့ကိုမျိုးမြင့်ဦးရဲ့မိခင်ဖြစ်သူကပြောပါရယ်လက်ရှိဖန်စီခံဒဝဝက်သတင်းသမား2ဦးကိုစစ်ကောင်စီကနေအိမ်မှာတင်းရေးသားနေတယ်လို့အကြောင်းပြချက်နဲ့လာရောက်ဖန်စီတာဖြစ်တယ်လို့ဖန်စီချိန်မိသားစုဝင်တွေကိုပြောဆိုထားပြီးလက်ရှိရဲစခန်းမှာထပ်မံချုပ်နှောင်ထားချိန်ဘယ်လိုပုံမှန်မျိုးနဲ့အမှုဖွင့်အရေးယူထားတာလဲဆိုတာကိုတော့မသိရှိရသေးဘူးလို့ကာယကံ
ရှင်မိသားစုဝင်တွေစီကသိရပါဗျ။ Dower Watch တရင်သမားနှစ်ဦးဖမ်းဆီးခံရတာနဲ့ပတ်သက်ပြီးတနင်္သာရီတိုင်းပြောခွင့်ရသူတိုင်းလူမှုရေးရာဝန်ကြီးဦးတန်းစင်နဲ့တိုင်းဒေသကြီးရဲတပ်ဖွဲ့မှရဲမှူးကြီးခင်ကျော်တို့နှစ်ယောက်ကိုဒီဇင်ဘာလ18ရက်နေ့7နာရီအချိန်မှာတယ်လီဖုန်းနဲ့အချင်းချင်းဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိသေးပါဘူး။ Dower Watch တရင်ဌာနရဲ့ Editor ချုပ်ကိုကျော်စမ်းမင်းဟာသူတို့တရင်ဌာနအနေနဲ့တရင်စာချုပ်ဝင်တဲ့အညီတရင်တွေကိုရေးသားနေတာသာဖြစ်လို့အမြန်ဆုံးပြန်လွတ်ပေးစေချင်တာလို့မြစီမကဆက်သွယ်မေးမြန်းချိန်မှာဖြေဆိုထားပါတယ်။စစ်တပ်ကအာဏာသိမ်းပြီး2022ခုနှစ်နှစ်စံပိုင်းကလည်း Dower Watch တရင်ဌာနရဲ့တရင်တော်3ကိုဖမ်းဆီးခဲ့တဲ့ဖြစ်စဉ်ရှိခဲ့ပေမဲ့လည်းတရင်သမား3စလုံးကိုရပိုင်တွင်ပြန်လွတ်မြောက်လာတယ်လို့ Editor ချုပ်ကိုကျော်စမ်းမင်းကပြောဆိုထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့နန်းစံမြို့ကိုဆက်ရနာရှင်စီကနေပြန်လည်သိမ်းပိုက်ခဲ့ပြီးတောင်ပြည်သူတွေစီပြန်လည်အနှံလိုက်ပြီးဖြစ်တယ်လို့တောင်တပ်မတော် PSLF TNL ကထုတ်ပြန်ထားပါတယ်။နန်းစံမြို့ကိုဒီဇင်ဘာလ10ရက်နေ့ကစတင်ပြီးတော့ PSLF TNL ကထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီးဒီဇင်ဘာလ15ရက်နေ့ညနေ3နာရီလောက်ကစီရေးအရဗျူဟာကျတဲ့တပ်စခန်းတွေဖြစ်တဲ့ပခုတ်ကူအခြေစိုက်တပ်မ101နဲ့သူ့ရဲ့လောက်ခံတပ်ဖြစ်တဲ့ခလာရ258ကလည်းရောက်ခြေချကုတ်ခဲ့တဲ့စစ်ကောင်စီတပ်စခန်းကြီးနဲ့စစ်ကောင်စီအခြေချရာစခန်းတွေနေရာအားလုံးကိုအလုံးစုံသိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်အခုသိမ်းပိုက်ခဲ့တဲ့နန်းစံမြို့ဟာနှစ်ပေါင်း64နှစ်ကြာဆရာနာရှင်တွေရဲ့အုတ်ချုပ်ချယ်လေတာကိုခံခဲ့ရတဲ့တောင်းစော်ဘွားတွေရဲ့ကိုပိုင်အုတ်ချုပ်ခွင့်ရဒေသဖြစ်တယ်လို့လည်း TNL ရဲ့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။နန်းစံမြို့ပေါ်မှာရှိတဲ့စစ်ကောင်စီတပ်အခြေစိုက်ရာနေရာတွေဖြစ်တဲ့ဂရိုင်းဖူးတပ်စခန်း၊တပ်မတော်လက်ဖက်6ဆယုံ၊နန်းစံမြေစခန်း၊နန်းစံစစ်တပ်ဂုံစခန်း၊ဆောက်လူရီဂုံမဟာမြမှုတဖျားမှာရှိတဲ့စစ်ကောင်စီတပ်စခန်းနဲ့စစ်ကောင်စီဌာနဆိုင်ရာနေရာတွေကိုတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်တယ်လို့သိရပါဗျ။ဒီဇင်ဘာလ19ရက်နေ့ညနေ3နာရီလောက်ကစတင်ပြီးတော့နန်းစံမြို့ကိုထိန်းချုပ်ထားနေတာဖြစ်ပြီးလက်ရှိမှာမြို့ကိုပိုင်ပိုင်နိုင်နိုင်သိမ်းပိုက်ထားနိုင်တယ်လို့ TNL ဒုတိယဗိုလ်မှူးကြီးတအိုက်ကျော်ကပြည်စီမှာကိုပြောပါဗျ။နန်းစံမြို့တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ဘက်က60ကျော်တေဆုံးခဲ့ပြီးတပ်ဖွဲ့ဝင်30နဲ့မိသားစုဝင်3ဦးရဲတပ်ဖွဲ့ဝင်6ဦးနဲ့မိသားစုဝင်25ဦးစုစုပေါင်း64ဦးဖမ်းဆီးရမိခဲ့တယ်လို့ထုတ်ပြန်ကြမှာဆိုထားပါတယ်။ထုတ်ပြန်ချက်ပါစစ်ကောင်စီတပ်သားတေဆုံးသူအရေအတွက်နဲ့ပတ်သက်ပြီးမရှိမအနေနဲ့တရားအထည်ပြုနိုင်တာမရှိသေးပါဘူး။2029စစ်စင်စတင်ခဲ့တဲ့အချိန်ကစပြီးအခုထိစစ်စင်53ရက်တာကာလအတွင်း TNL အနေနဲ့နန်းစံမြို့နဲ့အတူကြောင်မဲမြို့နဲ့အတွင်းမှာရှိတဲ့မိုင်းလုံးမြို့တို့ကိုလည်းပိုက်မိုင်းနိုင်နိုင်သိမ်းပိုက်ထားနိုင်ပြီဖြစ်တယ်လို့ဒုတိယဗိုလ်မှူးကြီးတိုင်ကျော်ကဆိုပါတယ်။မင်္ဂလာပါ။မြစီမရေဒီယိုကနေကြိုဆိုပါတယ်။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်နှက်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ13မီတာ21.1 MHz ကနေပြီးတော့ဖမ်းယူနိုင်နိုင်ပါပြီ။နောက်ဆုံးရပြည်ရင်းသတင်းတွေကိုတင်ဆက်ပေးသွားခဲ့တာပါဆက်လက်ပြီးသတင်းလွန်နေတူပတ်စင်ကနာတွေကိုနားဆင်ကြဖို့ရှိပါသေးတယ်။အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုနွေဦးမောင်နဲ့ကိုမင်းလက်တို့ကပြပြပေးသွားမှာဖြစ်ပါတယ်။နားဆင်ပါရှင်။ဟောင်ကောင်ကဒီမိုကရေစီရေးမီဒီယာတထေးကြီးဂျီမီလိုင်ဟာသူ့အပေါ်ဆွဆွဲထားတဲ့ပြည်ပအင်အားစုတွေနဲ့ပူးပေါင်းကြံစည်ခြင်းအမှုအတွက်ကာလရှည်ကြအောင်ဆောင်ဆိုင်ခဲ့ရတဲ့တရားရုံးကြားနာမှုအတွက်ဒီနေ့မှတရားခွင်တရားပြီဖြစ်ပါတယ်။အသက်86နှစ်အရွယ်တရေကြီးဟာ2020ပြည့်နှစ်ဒီဇင်ဘာလကတည်းကထောင်မှာထိမ့်သိမ်းခံရတာဖြစ်ပြီးအပြည့်ရှိကြောင်းထင်ရှားတာဖြစ်တယ်လို့အပြည့်ရှိကြောင်းထင်ရှားတယ်ဆိုရင်ထောင်တသက်ကြာခံနိုင်ရည်ရှိပါတယ်။မစ္စတာလိုင်ယာတရုတ်ကနိုင်ငံရေးသဘောထားမတူညီသူတွေကိုနှိမ်နင်းရမှာအသုံးပြုတယ်လို့စွပ်စွဲခံထားတဲ့အမျိုးသားလူညွန်ရေးဥပဒေနဲ့ဖမ်းဆီးခံထားတာဖြစ်ပါတယ်။သူ့မှုဟာနိုင်ငံတကာရဲ့အာရုံစိုက်မှုကိုခံရပြီးဟောင်ကောင်ဒေသရဲ့တရားရေးလွတ်လပ်မှုရှိမရှိကိုမြင်တွေ့ရမယ့်အမှုတစ်ခုဖြစ်တယ်လို့ရှုမြင်ခံထားပါတယ်။တရုတ်ဆိုရဟောင်ကောင်မှာဒီမိုကရေစီအရေးဆန္ဒပြသူတွေကိုတုံ့ပြန်မှုအမျိုးသားလူညွန်ရေးဥပဒေကို2020ပြည့်နှစ်မှာစတင်ပြဋ္ဌာန်းခဲ့ပြီးမတည်ငြိမ်မှုကိုထိန်းသိမ်းဖို့ဒီဥပဒေလိုအပ်တယ်လို့ပြောထားပါတယ်။မစ္စတာလိုင်ဟာတရုတ်နိုင်ငံရဲ့အမျိုးသားလူညွန်ရေးကိုရော့ပါအောင်လုပ်တဲ့သစ္စာဖောက်အဖြစ်ရှုမြင်ခံရတာဖြစ်ပါတယ်။ဒါမဲ့အကဲခတ်တွေကတော့မစ္စတာလိုင်ရဲ့အမှုဟာ
ဟောင်ကောင်ပေါ်တရုတ်အစိုးရရဲ့ချုပ်ကန်တင်းကျပ်မှုနောက်တစ်ခုကိုပြသတာဖြစ်တယ်လို့သုံးသပ်ကြပါတယ်။မစ္စတာလိုင်ရွေးချယ်တဲ့ပြည်ထောင်ရှိနေတဲ့ဦးကိုတရုတ်ဘက်ကတားမြင်ခဲ့တာနဲ့အမှုအတွက်ဟောင်ကောင်ဒေသခေါင်းဆောင်ဂျွန်လီကရွေးချယ်တဲ့တရားသူကြီး3ဦးကစစ်ဆေးမှာကိုရှင်းနေအဖွဲ့ကထောက်ပြပြီးမစ္စတာလိုင်ဟာဥပဒေအကြောင်းအရကိုစားပြုနိုင်ရေးစိတ်ကြိုက်ရွေးချယ်ခွင့်မရှိဘူးလို့ဆိုပါတယ်။မစ္စတာလိုင်ဟာဟောင်ကောင်မှာရောဗြိတိန်မှာပါနိုင်ငံသားဖြစ်ပါတယ်။တနင်္ဂနွေနေ့ကတော့ဗြိတိရှ်နိုင်ငံရဲ့ဝန်ကြီးဒေးဗစ်ကင်မရွန်ကမစ္စတာလိုင်ကိုလွှတ်ပေးဖို့တောင်းဆိုထားပူပါတယ်။ဟောင်ကောင်ဒီမိုကရေစီရေးတက်ကြွလှုပ်ရှားသူမီဒီယာသထေးကြီးဂျင်မီလိုင်ကိုရုံးတင်စစ်ဆေးမှုစတင်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။နိုင်ငံတကာကနေအစိုးရကိုရှုံချခဲ့တဲ့အမှုတစ်ခုနဲ့ထောင်ဒဏ်တသက်တကျွန်းကြခံနေရတဲ့ဒီမိုကရေစီရေးတက်ကြွလှုပ်ရှားသူမီဒီယာသထေးကြီးဂျင်မီလိုင်ကိုဒီဇင်ဘာလ18ရက်တနင်္လာနေ့မှာနိုင်ငံတော်လုံခြုံရေးဥပဒေတွေနဲ့ထပ်မံစစ်ဆေးတော့မှာဖြစ်ပါတယ်။အသက်86နှစ်အရွယ်ဂျင်မီလိုင်ဟာဒီမိုကရေစီရေးဟောင်ကောင်ဆန္ဒပြပွဲတွေအပြီး2020ခုနှစ်မှာပေကျင်းကချမှတ်လိုက်တဲ့အမျိုးသားလုံခြုံရေးဥပဒေအရရာဇဝတ်မှုအများအပြားနဲ့ဆွဲချက်တင်ခံထားရပါတယ်။ဒီမှုကိုတရားမျှတမှုရှိမရှိနိုင်ငံတကာကအနီးကပ်စောင့်ကြည့်နေပြီးတချို့ကမြို့သူမြို့သားတွေပိုင်ဆိုင်ခဲ့တဲ့လွတ်လပ်ခွင့်ဘလောက်ကြံသေးတယ်လဲဆိုတာအတွက်စမ်းသပ်မှုတစ်ခုလို့ဆိုကြပါရစေ။ဟောင်ကောင်ရဲ့လုံခြုံရေးဥပဒေအောက်မှာဒီမိုကရေစီရေးထင်ရှားတဲ့တက်ကြွလှုပ်ရှားသူဂျင်မီလိုင်အပါအဝင်လူအယောက်30ကျော်ကိုပြစ်ဒဏ်ချမှတ်ခဲ့ပြီးထောင်ဒဏ်တသက်တကျွန်းကြားခံရနိုင်တဲ့ပြည်ပနဲ့ပူးပေါင်းကြံစည်မှုဆွဲချက်နဲ့ပထမဆုံးစစ်ဆေးခံရသူဖြစ်လာပါတယ်။ဟောင်ကောင်ရဲ့ဆန္ဒပြပွဲများဖြိုခွဲမှုအတွင်းမြို့ကနေထွက်ပြေးသွားသူတွေကိုစုကြေးထုတ်ခဲ့တဲ့ရဲတပ်ဖွဲ့ရဲ့လုပ်ရက်အတွက်အမေရိကန်နဲ့ဗြိတိန်တို့ကပြင်းပြင်းထန်ထန်ရှုတ်ချခဲ့ပါတယ်။နိုင်ငံတကာသတင်းတွေကိုကိုနေဦးမောင်နဲ့အတူတင်ဆက်ပေးကြတာပဲဖြစ်ပါတယ်။အခုဆက်ပြီးတော့ပြည်တွင်းသတင်းလွှာတွေကိုနားဆင်ရမှာပဲဖြစ်ပါတယ်။နေ့စဉ်ဒီဇင်ဘာလ12ရက်နေ့ကအပြည်ပြည်ဆိုင်ရာရွှေပြောင်းလူသမားများနေ့ဖြစ်ပါတယ်။55ကြိမ်မြောက်ကုလသမဂ္ဂထွေထွေညီလာခံမှာအပြည်ပြည်ဆိုင်ရာရွှေပြောင်းသူများရဲ့အရေးပါမှုအခမ်းကဏ္ဍကိုလေးထားတဲ့အနေနဲ့သတ်မှတ်ထားတဲ့နေ့တနေ့ပဲဖြစ်ပါတယ်။အခုလိုဆရာနာသိမ်းပြီးတဲ့နောက်ပိုင်းရွှေပြောင်းသွားလာမှုတွေပိုများလာတဲ့မြန်မာနိုင်ငံရဲ့လက်ရှိအသေးစိတ်အခြေအနေတွေကိုကိုလင်းသူရင်ကျော်ကတင်ဆက်ပေးမှာပဲဖြစ်ပါတယ်။နားဆင်ပါခင်ဗျာ။ဒီနေ့ဒီဇင်ဘာလ16ရက်နေ့ဟာအပြည်ပြည်ဆိုင်ရာရွှေပြောင်းသွားလာသူများနေ့ဖြစ်ပါတယ်။ရွှေပြောင်းသွားလာသူတွေရဲ့အရေးပါမှုအခမ်းအနားကိုလေးထားတဲ့အနေနဲ့55ကြိမ်မြောက်ကုလသမဂ္ဂထွေထွေညီလာခံကနေတရားဝင်သတ်မှတ်ခဲ့တာပါ။ရွှေပြောင်းသွားလာသူများနေ့နဲ့ပတ်သက်ပြီးသွေးစည်းညီညွတ်သောသမဂ္ဂများအဖွဲ့ချုပ်မြန်မာရဲ့တာဝန်ရှိသူတို့ကအခုလိုရှင်းပြပါတယ်။ရွှေပြောင်းသွားလာတယ်ဆိုတာကတော့ပြည်ပတယ်မဟုတ်ပါဘူး။ပြည်တွင်းမှာလည်းဒီပြည်တွင်းရွှေပြောင်းလည်းပါတယ်ပေါ့။ကျွန်တော်တို့ဒါကျွန်တော်တို့ SCU အနေနဲ့ကဒီလိုပဲခံယူထားတယ်ရွှေပြောင်းလို့ပြောလို့ရှိရင်ဒီပတ်ရွှေပြောင်းကိုပဲအားယူဆိုင်ပြီးတော့ဒီ focus ထားပြီးပြောကြရတယ်ပေါ့နော်အဲ့တော့ကျမတို့အနေနဲ့ကတော့ပြည်တွင်းရွှေပြောင်းရောပြည်ပရွှေပြောင်းရောမိမိနေရဲ့မိမိမွေးဖွားရာဒေတာမကနေဒီတခြားတနေရာမှာလာရောက်ပြီးအလုပ်လုပ်ကြတယ်ရွှေပြောင်းနေထိုင်တယ်ဆိုရင်တော့ဒါကိုရွှေပြောင်းလုပ်တာအဖြစ်နဲ့ကျမတို့သတ်မှတ်တယ်အယုံရဲ့နောက်ဆုံးထုတ်ပြန်တဲ့စီးရင်တွေအရတကဘာလုံးမှာရွှေပြောင်းတော်လာသူအကြီးအကျယ်218တန်းခန့်အထိရှိနေပါတယ်မြန်မာနိုင်ငံပါတော့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပြည်ပနိုင်ငံတွေကိုအကြောင်းအမူနဲ့ရွှေ့ပြောင်းနေထိုင်ရသူတွေပုံများလာပါတယ်။ဒီထဲမှာရွှေ့ပြောင်းလုပ်သားတွေ၊နိုင်ငံရေးကောင်းဆောင်တွေ၊တက်ကြလှုပ်ရှားသူတွေ၊သတင်းမီဒီယာသမားတွေနဲ့စစ်ဘေးကြောင့်ရွှေ့ပြောင်းသွားလာရသူတွေလည်းပါဝင်ပါတယ်။အထူးသဖြင့်ပြည်တွင်းမှာနေထိုင်ဖို့မလုံခြုံတော့တာနဲ့အလုပ်ကိုင်ရှာဖောက်မှုတွေကြောင့်ပြည်ပနိုင်ငံတွေကိုရွှေ့ပြောင်းနေထိုင်ရသူတွေများလာတာပါ။ပြောင်းရှိနေထိုင်ရတဲ့နိုင်ငံတွေမှာအင်းနီးချင်းနိုင်ငံတွေအပြင်အနောက်နိုင်ငံတွေလည်းပါဝင်ပါတယ်။ဒီထဲမှာတော့ထိုင်းနိုင်ငံကိုအကြောင်းမျိုးနဲ့ရွှေပြောင်းနေထိုင်သူတွေပုံများလာတယ်လို့အချက်လက်တွေကသိရပါတယ်။ထိုင်းနိုင်ငံမှာရောက်ရှိနေတဲ့မြန်မာနိုင်ငံသား၄သန်းနီးပါးရှိတယ်လို့စစ်ကောင်စီရဲ့ထိုင်းနိုင်ငံဆိုင်ရာမြန်မာအတံမတ်ကပြီးခဲ့တဲ့အော်တိုဘာလအတွင်းကပြောကြားခဲ့ပါတယ်။ဆီယနာသိမ်းပြီးတဲ့နောက်ထိုင်းနိုင်ငံကိုပြောင်းရွှေ့နေထိုင်ရသူတို့ကထိုင်းနိုင်ငံမှာနေထိုင်ရတဲ့အခက်အခဲကိုအခုလိုပြောပြပါတယ်။ဘယ်လိုပြောမလဲဒီတာမန်လူနေမှုပုံစံကတော့ရှိကိုရှိမနေသေးဘူးပေါ့နော်။ရောက်လဲရောက်မနေသေးဘူးပေါ့နော်။အဲ့လိုအခက်အခဲလေးတော့ရှိတယ်။အဲ့ဒါအပြင်အလုတ်ကန်အခွင့်လန်းလို့ပြောမယ်ဆိုလို့ရှိရင်လေတရားမဝင်ဖြစ်တဲ့အတွက်ဘယ်အလုတ်ရှောက်ရှောက်ပေါ့နော်ဒါအငင်းခံရမှာပဲတကယ်လို့ဟိုနားလေတမှုနဲ့လက်ခံထားပြီးမယ်ဆိုလို့ရှိရင်တော့မှအလုတ်ကိုဒါနိုင်ရည်နဲ့အပြည့်အဝလုတ်ရင်လုတ်ရလိမ့်မယ်ဒါပေမဲ့လုတ်ခလာစားကတော့အငင်းခံရမှာပဲပေါ့နော်ဒါကဒီမှာဖြစ်နေတဲ့သဘောတရားပေါ့နော်ဒီအဲ့လိုမျိုးအခက်အခဲလေးတော့ရှိတယ်အဲပြီးရင်ပေါ့နော်အဲလုံချုံရေးကြတော့ဘယ်လိုပြောမလဲဆိုတော့အဲအလုပ်တည်တဲ့အတိုင်းပဲပေါ့ကိုမကအချက်လက်တွေမရှိဘူးဆိုတော့ထိုင်းရဲ့ဟာမြင်နိုင်ကာကီအောင်မြင်ဦးမှအမြဲတမ်းစိုးတိတ်တိတ်နဲ့ကြောက်နေရတဲ့အနေထားပေါ့နော်
ဒီလိုရှင်ပြောင်းနေထိုင်ရသူတွေပြင်ရှင်ပြောင်းလုပ်သားတွေကလည်းအရင်ကာလတွေထက်ပိုပြီးခက်ခဲတွေကိုကြုံတွေ့နေရပါတယ်။မျိုးသားညွေရေးအစိုးရ NUG ရဲ့ဒီကနေ့ထုတ်ပြန်ချက်ထဲမှာတော့ရှင်ပြောင်းလုပ်သားတွေကဖိနှိပ်မှုခြားစားမှုခေါင်းပုံဖျက်မှုတွေနဲ့အကာအကွယ်မဲမှုတွေကိုခံစားနေရတယ်လို့ထုတ်ပြန်ထားပါတယ်။ဒါတွေအလုံးပျောက်ဖို့ကတော့တော်လှန်ရေးကတာလေတခုဒီတော့ရွေးချယ်စရာနီလန်းရှိမယ်ပေါ့။အဲ့တော့ဒါပေမဲ့လည်းကျွန်တော်တို့ကပြည်သူအစိုးရပြည်ပြည်ပြည်သူလူထုကိုဝန်ဆောင်မှုပေးဖို့တာဝန်လည်းရှိပါတယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ပြည်တွင်းမှာရောပြည်ပမှာရောပေါ့နော်လူသမားတွေရဲ့ပြည်ထောင်ဖြည့်ရှင်ပေးဖို့အတွက်တိုင်ကြားရန်နေရာထူထောင်ထားတာရှိတယ်။ဖြည့်တဲ့ဖြည့်ရှင်ပေးနေပါတယ်။ဒီနေ့ပြည်ပဆိုင်ရာရှစ်ပြောင်းတော်လာသူများနေ့ကလုံးကြုံသောရှစ်ပြောင်းတော်လာမှုဖြစ်စေအားလုံးဝိုင်းဝန်းမြင့်တင်ပေးလို့သတ်မှတ်ထားပေမယ့်မြန်မာနိုင်ငံကရှစ်ပြောင်းတော်လာသူတွေအတွက်စစ်အာဏာရှင်စနစ်ကျဆုံးရေးကသာအကောင်းဆုံးဖြေဖြစ်မယ်လို့လေးလာသူတွေနဲ့တက်ကြွလှုပ်ရှားသူတွေကပြောကြပါရယ်ခင်ဗျာ။ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကဒီလောက်ပါပဲ။အခုဆက်လက်ပြီးဒီကနေ့ရရှိထားတဲ့နောက်ဆုံးရငွေလဲနှုန်း၊ရွှေဈေးနဲ့အရေးကြီးကုန်စည်နှုန်းတွေကိုမှမိတ်သူကစူးစီးတင်ဆက်ပေးသွားမှာပါ။ဒီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ2100ကျပ်ပြပရောင်လုံသားလာစာနှုန်း2619ကျပ်ပြင်ပပေါက်စီ3525ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ1580.6ကျပ်ပြပရောင်လုံသားလာစာနှုန်း2132ကျပ်ပြင်ပပေါက်စီ2601.32ကျပ်ဥရောပတရူရိုကိုစစ်ကောင်စီသတ်မှတ်စီ2300.8ကျပ်ပြပရောင်လုံသားလာစာနှုန်း3086ကျပ်ပြင်ပပေါက်စီ3989ကျပ်ထိုင်းတပတ်ကိုစစ်ကောင်စီသတ်မှတ်စီ60.35ကျပ်ပြင်ပပေါက်စီ68.52ကျပ်မလေးရှားတရင်းကစ်ကိုစစ်ကောင်စီသတ်မှတ်စီ449.63ကျပ်ပြင်ပပေါက်စီ952ကျပ်ပေါက်စီရှိပါတယ်။ဖော်ပြပါငွေလဲလှယ်နှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချပ်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စီ36,500ကျပ်ပြင်ပပေါက်စီ38,000ကျပ်15ပဲရီတစ်ချပ်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စီ34,2843ကျပ်ပြင်ပပေါက်စီ35,000ကျပ်ပေါက်စီရှိပါတယ်။ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်စက်သုံးစီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2185ကျပ်ပရီမီယံဒီဇယ်တလီတာကို2240ကျပ်အောက်တိန်92တလီတာကို2445ကျပ်အောက်တိန်95တလီတာကို2545ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစားအုပ်စီဈေးနှုန်းတွေကတော့စားအုပ်စီတပိတ်တာကိုစစ်ကောင်စီသတ်မှတ်စီ4,990ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို10,400ကျပ်ဈေးပေါက်နေပါတယ်။အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်။နောက်ဆုံးရငွေလဲနှုန်းရွှေဈေးနဲ့အရေးကြီးကုန်စည်နှုန်းတွေကိုမမေတူကစူးစီးပြီးတင်ဆက်ပေးသွားခဲ့တာပါ။အခုကတော့ဒီကနေ့အတွက်သတင်းသုံးသပ်ချက်အစီအစဉ်ကိုနားဆင်ရမှာပါ။မင်္ဂလာပါရှင်ဒီနေ့ရဲ့သတင်းဆောင်ပါမှာတော့ SU30 တိုက်လေရင်ကိုပြည်ရင်တိုက်ပွဲတွေမှာတိုက်မယ်ဆိုတဲ့အကြမ်းဖက်စစ်ကောင်စီဆိုတဲ့ခေါင်းစဉ်နဲ့ပြောပြပေးသွားမှာပဲဖြစ်ပါတယ်တော်လရင်ရာဇူရီဘက်ကတာလွန်အင်အားတွေတုံ့ပြန်တိုက်ခိုက်နေတယ်လို့ပြောခဲ့တဲ့အကြမ်းဖက်စစ်ကောင်စီခေါင်းဆောင်ဟာအခုချိန်မှာတော့ရုရှားထုတ်တိုက်လေရင် SU30 နှစ်စီးကိုပြည်ရင်တိုက်ပွဲတွေအတွက်စတင်အသုံးပြုနေပြီလို့ပြောလာပါတယ်အကြမ်းဖက်စစ်ကောင်စီဟာရုရှားနိုင်ငံကထုတ်လုပ်တဲ့ SU36 ဆင်းဝယ်ယူထားပြီးပြီးခဲ့တဲ့ဒီဇင်ဘာလမှာပထမဆုံးတက်တော်ဝင်ခဲ့တာဖြစ်တယ်လို့လက်ရှိအကြမ်းဖက်စစ်ကောင်စီလေတပ်မှခက်အမှီဆုံးတိုက်လေရင်တွေဖြစ်တယ်လို့သိရပါဗျ
SU 30 တိုင်လေယာဉ်ဟာလေယာဉ်ဥပိုင်းမှာရေဒါနဲ့လေယာဉ်သုံး electronic ပစ္စည်းတွေတက်ဆန်ထားပြီးစက်တနက်ဘုံဝေဟင်ကနေဝေဟင်ပစ်တုံးကြီးအတန်ထက်မြန်တဲ့သင်္ဘောဖြတ်တုံးနဲ့မြေပြင်ခွင်းတုံးစတဲ့လက်နက်တွေတင်ဆောင်နိုင်အောင်ဒီဇိုင်းဆွဲထားတာဖြစ်ပါတယ်။ဒါအပြင်ပယ်ထိန်ရောပယ်ထိန်မဲ့ဒုံးတွေပါအသုံးပြုနိုင်ပြီးလောင်စာဆီမဖြစ်ပဲကီလိုမီတာ 3000 နဲ့ညီမျှတဲ့မိုင်1800ကျော်ပြန်တန်းနိုင်တယ်လို့သိရပါတယ်။ဒီဇင်ဘာလ15ရက်နေ့မှာကြာရောက်တဲ့စက်ကောင်စီရဲ့လေတပ်86နှစ်မြောက်နေ့မှာ SU-30 နှစ်စင်စတင်အသုံးပြုတဲ့အခမ်းအနားကိုကျင်းပခဲ့ပြီးအဲ့ဒီလေယာဉ်တွေကိုအခုလက်ရှိဖြစ်ပွားနေတဲ့ပြည်ရင်းတိုက်ပွဲတွေမှာအသုံးပြုမယ်လို့စက်ကောင်စီခေါင်းဆောင်ကဆိုပါတယ်။အခုလို SU-30 တိုက်လေယာဉ်နှစ်စီးဖြစ်တင်းပေးလိုက်တာဟာလေတပ်ကအရာရှိစစ်သည်တွေရဲ့စိတ်ဓာတ်အင်အားကိုမြှင့်တင်ပေးရရောက်တယ်လို့လည်းသူကပြောပါတယ်။ပြီးတော့အကြမ်းဖက်စက်ကောင်စီခေါင်းဆောင်ဟာကတဲ့စပွဲတွေမှာစစ်နည်းပြဟာကျွမ်းကျင်မှုလေကြောင်းအကဲတာမှုနည်းပညာတာလွန်မှုလက်နက်ခဲယံတွေခင့်မီကောင်းမွန်မှုနဲ့ထိရောက်တိကျမှုတို့ကစစ်ပွဲအနိုင်ရှုံးကိုအဓိကအဆုံးအဖြတ်ပေးနေတယ်လို့လည်းစစ်ကောင်စီကောင်းဆောင်ကပြောခဲ့ပါတယ်။အကြမ်းဖက်စစ်ကောင်စီကောင်းဆောင်ဟာရုရှားနိုင်ငံကထုတ်လုပ်တဲ့ခဲအမှီဆုံး SU-30 တိုက်လေယာဉ်တွေကိုထပ်ပြည့်အသုံးပြုပြီးပြည်သူလူထုကိုအဆိုးရွားဆုံးအကြမ်းဖက်တော်မယ်ဆိုတာတရားဝင်ထုတ်ဖော်ပြောဆိုလိုက်တာပဲဖြစ်ပါတယ်။ဒါကိုကြည့်ရင်အကြံဖက်စစ်ကောင်စီကောင်းဆောင်မင်းအောင်လှိုင်ပြောခဲ့တဲ့တော်လရင်တက်ဖွဲ့တွေအပြစ်မရရင်ပြည်သူပဲနာလိမ့်မယ်ဆိုတဲ့စကားအတိုင်းပြည်သူပေါ်အကြံဖက်လောက်ရတွေပိုလောက်လာတော့မယ်လို့ခန့်မှန်းမိပါတယ်တော်လရင်အင်အားစုတွေရဲ့1029စစ်စင်ရေးစတင်ပြီးနောက်ပိုင်းအကြံဖက်စစ်ကောင်စီတက်တွေဟာမြေပြင်မှာစစ်စခန်းတစ်ခုပြီးတစ်ခုကြောင့်တက်တွေဖျို့ဖျဲဖြစ်ပြီးအဆုံးရှုံးများနေတာအလုံးအသိပဲဖြစ်ပါတယ်အကြံဖက်စစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုတွေဘလို့ပဲလုပ်တယ်ဆိုပေမဲ့သူတို့ဆုံးရှုံးခဲ့ရတဲ့တပ်စခန်းတွေမြို့တွေကိုတခုမှပြန်လဲသိမ်းပိုက်နိုင်တာမရှိသေးပါဘူးစစ်ကောင်စီရဲ့လေတပ်နှစ်ပတ်လည်နေ့မှာအကြမ်းဖက်စစ်ကောင်စီပြောခဲ့တဲ့စစ်ပွဲအနိုင်ရှုံးကိုအဓိကဆုံးဖြတ်ချက်ပေးတဲ့အချက်တွေကိုကြည့်လိုက်ရင်လေကြောင်းခင့်မှီလက်နက်နည်းပညာစစ်နည်းပြဟာအာသာမှုဆိုတာပဲပါပြီးစိတ်တက်ရေရအာသာမှုမပါဝင်ဘူးဆိုတာတွေ့ရပါတယ်စစ်ရေးအတွေ့အကြုံရင့်ကျက်တဲ့အမေရိကန်အခြေဆိုင်ပမောက္ခဒေါ်မီမီဝင်းဘတ်ကတော့တိုက်ပွဲတွေမှာဘလို့ပဲလေကြောင်းအပါအဝင်ခင့်မီလက်နက်တွေအာသာပါစေစိတ်ထက်ပြက်ပြားတဲ့ဘက်ကအရှုံးပဲဆိုတာကိုပြီးခဲ့တဲ့နှစ်လောက်ကတည်းကတောက်လျှောက်ပြောခဲ့ပါတယ်။အခုအချိန်မှာတော်လင်ရေးတပ်ဖွဲ့တွေဘက်ကလက်နက်ပြည့်စုံတယ်လို့မပြောနိုင်သေးပေမဲ့စစ်ကောင်စီတပ်တွေကိုချင်းချောင်နေတဲ့ဒရုန်းအသုံးပြုတာအပါအဝင်အများကြီးတိုးတက်လာပြီးစစ်ရေးကိုလည်းဗျူဟာကြက်ကြထင်းချောင်တိုက်ခိုက်နိုင်တဲ့အထိစနစ်ကျလာပြီဆိုတာအလုံးအသိပဲဖြစ်ပါတယ်။စိတ်ထက်ရေရာကတော့အရှုံးနဲ့ရင်ဆိုင်နေရတဲ့စစ်ကောင်စီတပ်သားတွေနဲ့စီနဲ့ရေလိုကွာခြားလွန်းနေဆိုတာအထူးပြောဖို့မလိုပါဘူး။အကြံဖက်စစ်ကောင်စီဘက်ကဘလို့ပဲခင်မီလက်နက်တွေတက်ဆင်ပေးပေးဘလို့ပဲအကောင်စားတိုက်လေရင်တွေအသုံးပြုနေပါစေစိတ်ဓာတ်အောက်ဆုံးအစ်စ်မှာရောက်နေတဲ့အကြံဖက်စစ်ကောင်စီကိုအဆုံးထိအမျက်ပြတ်ချိန်မုံသွားမယ်ဆိုတာသေချာကြောင်းဖော်ပြလိုက်ပါတယ်ရှင်တရင်ဆောင်မကိုကိုလင်းထက်နဲ့ဂျူးချန်တို့ကပြပြပေးသွားခဲ့တာပါဒီအစီအစဉ်ပြီးမှာတော့မြူစီမအဒီတိုရီယယ်တော့အစီအစဉ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်တရုတ်နိုင်ငံမှာပြီးခဲ့တဲ့ဒီဇင်ဘာလ17ရက်နေ့တုန်းကတရုတ်အစိုးရဥဆောင်မှုနဲ့စစ်ကောင်စီနဲ့မြောက်ပိုင်းညီနောင်သုံးဖွဲ့တို့တွေ့ဆုံဆွေးနွေးခဲ့ကြပါတယ်ညီနောင်သုံးဖွဲ့ကနေဥဆောင်ပြီး2029စစ်စင်ရေးဖော်ဆောင်နေတဲ့ကာလအတွင်းဒီတွေ့ဆုံဆွေးနွေးမှုကနေလက်ရှိစစ်ရေးနိုင်ငံရေးအခင်းကျင်းတွေအပေါ်ဘလောက်အတိုင်းအတာထိတက်ရောက်မှုရှိနိုင်လဲဆိုတာနဲ့ပတ်သက်ပြီးမြစီမသတင်းငန်းစီမံခန့်ခွဲမှုအယ်ဒီတာဦးစိန်ဝင်းနဲ့တင်ဒါဂျူးချန်တို့ကဆွေးနွေးထားပါတယ okay မင်္ဂလာပါဆရာဦးစိန်ဝင်းရှင် okay မင်္ဂလာပါခင်ဗျာပြီးခဲ့တဲ့ရပိုင်းတုန်းကပေါ့နော်ဒီတရုတ်ရဲ့ဂျန်ဝင်စစ်ဆင်မှုနဲ့မြောက်ပိုင်းညီနောင်သုံးဖွဲ့နဲ့စစ်ကောင်စီတို့အကြားဆွေးနွေးမှုလုပ်ခဲ့တယ်လို့သိရပါတယ်ပြီးတော့ဒီတရုတ်ဘက်ကရောစစ်ကောင်စီဘက်ကရောဒီဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့ထုတ်ပြန်ကြေညာကြတယ်ပေါ့နော်ဒါပေမဲ့ဒီညီနောင်သုံးဖွဲ့ကတော့ဒီဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့တစုံတရာထုတ်ဖော်ပြောတာမျိုးတော့မတွေ့သေးဘူးဒီဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့ထူခြားသတင်းဘာတွေရှိပါသလဲရှင်တရုတ်နိုင်ငံယူနန်ပြည်နယ်ကိုမင်းမြို့မှာလုပ်တဲ့ဆွေးနွေးပွဲဟာတရုတ်ကစပြီးကမကရလုပ်တာတော့မဟုတ်ဘူးစစ်ကောင်စီဘက်ကတောင်းဆိုလို့တရုတ်ကဂျာဝင်လုပ်ပြီးတာဖြစ်တယ်
Operation 1027 ဖြစ်လာပြီးတဲ့နောက်စစ်ကောင်စီကသူ့ရဲ့တိုက်ရင်အလိုက်ပြုတ်တာတွေဖြစ်လာတဲ့အထိနာလာတာအဲ့ဒီတော့ဒီဒီဇမလ10ရက်နေ့မှာစစ်ကောင်စီနိုင်ငံသားဝင်ကြီးဦးတန်းဆွေရသူဗေကျင်းရောက်နေတဲ့အချိန်မှာတရုတ်နိုင်ငံသားဝင်ကြီးဝိုင်းကြီးကိုတွေ့ပြီးတော့တရုတ်ရဲ့နိုင်ငံရေးဩဇာတုံးကြီးညီနောင်မဟာမိတ်တုံးဘွဲ့ကိုအပြည့်ရဖို့ခီအားပေးဖို့အကူအညီတောင်းခဲ့တာအဲ့ဒီလို့အကူအညီတောင်းတဲ့အချိန်မှာ MNDA ကလောက်ကင်ကိုတိမ့်ဖို့အနည်းဆုံးအနေထားကိုရောက်နေတာနဲ့လည်းတိုက်ဆိုင်နေတယ်တကယ်တော့ဒီဆွေးနွေးပွဲကိုတရင်မထုတ်ဖို့စာပိုင်းအသဘောတူကြပေမဲ့ဘယ်လိုဖြစ်လဲမသိဘူးတရုတ်ဘက်ကတရင်ပေါက်သွားနော်နောက်စစ်ကောင်စီဘက်ကလည်းဆွေးနွေးပါတယ်ဆိုပြီးတော့ဟိုအတည်ပြုတာဖြစ်လာတာပေါ့ထုတ်ပြန်ချက်တွေမှာဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့ဘယ်သူတွေတက်တယ်ဘာတွေဆွေးနွေးပြီးတော့ဘာတွေသဘောတူညီချက်ရတယ်ဆိုတာအသေးစိတ်မပါဘူးเนาะဒါပေမဲ့ကျွန်တော်တိထားသလောက်ပေါ့လေဒီစစ်ကောင်စီဘက်ကမြန်မာနိုင်ငံမျိုးသားစီလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညီနိုင်ရေးကော်မတီအတွင်းရေးမှူးဒုတိယဗိုလ်ချုပ်ကြီးမင်းနိုင်တက်တယ်ကိုကန့် MMDA ရနိုင်ငံရေးပေါ်လေပြည်မဆက်ဆံရေးတာဝန်ခံဗိုလ်မှူးချုပ်ပန်ကွန်တက်တယ်တအန်း TNL ရဒုတိယစစ်ဦးစီးချုပ်ဗိုလ်မှူးချုပ်တာဘိုးကျော်ရခိုင် AA ရဒုတိယစစ်ဦးစီးချုပ်ဘုံမှုကြောင့်မျိုးထောင်းအောင်လို့တရားဆွေးနွေးခဲ့တယ်လို့သိရတယ်။တရုတ်ရဲ့အရှရေးရာအထူးကိုယ်စားလှယ်ရတော့အတိတ်တည်းအနေနဲ့ပါတယ်လို့လည်းသိရတယ်။တရုတ်နိုင်ငံရဲ့ဝန်ကြီးဌာနပြောရေးဆိုမှရှိသူ Mrs. Morning Morning ရဲ့ကြေညာချက်မှာတော့တရုတ်နိုင်ငံရဲ့ဂျာဝင်ညီနိုင်ပေမှုနဲ့မကြာမီပြုတ်လုခဲ့တဲ့မြန်မာစစ်တပ်နဲ့တိုင်းရင်းသားလက်နက်ကိုင်ဖွဲ့တွေကြားတွေ့ဆုံဆွေးနွေးမှုကယာယီပြစ်ခတ်ရစဲကြီးနှစ်ဖက်တွေ့ဆုံမှုအရှိန်ဟုန်ဆက်ထိန်းတာရေးပါဝင်သဘောတူညီချက်အများပြကိုရခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့မြောင်ပိုင်းညီနောင်၃ဘော့ကတုံးပွဲကဒီသတင်းထွက်လာပြီးမှကြာခင်မှာထုတ်ပြန်တယ်ထုတ်ပြန်ချက်မှာစစ်ရေးနိုင်ငံရေးညီမှန်းချက်တွေပြေဝစီဖို့စစ်အာဏာရှင်စနစ်အမြင့်ပြတ်ရေးအတွက်မဟာမိတ်ညီနောင်တွေတည့်ရမပြတ်အရှိန်အဟုန်နဲ့ဆင်နွှဲနေပါတယ်ဆိုပြီးတော့ထုတ်ပြန်တွေ့ရတယ်နောက်တီမပြုတ်နိုင်တီတာတီမပြုတ်နိုင်လေအွန်လိုင်းမှာတရုတ်လိုစပြီးတော့ပြန်နိုင်နေတဲ့သဘောတူချက်မူချမ်းဆိုတာမှာပါလဲဆိုတော့အချက်ခုနှစ်ချက်တွေ့ရတယ်အဲ့ဒီလေဒီမှာအဓိကကြတာတွေက2023ဒီဇင်ဘာမကုန်ခင်အပြည့်ရပြီးစစ်ပွဲဆုံးသက်ရင်စစ်တုံးမှန်နေဖန်ကြီးထားသူတွေအလဲလဲလုပ်ရေးနော်အွန်လိုင်းလိမ်လည်မှုရာသွက်ကိုင်းသားတွေကိုနှိမ်နှင်းပြီးတော့တရုတ်နိုင်ငံပဲပြန်ပို့ရေးတရုတ်နိုင်ငံနဲ့ပူးပေါင်းဆောင်ရွက်လောက်ကင်ကိုပြန်ဝင်ရေးဆိုတဲ့ MMD ရဲ့နိုင်ငံရေးတောင်းဆိုချက်တွေဖြည့်ရှင်းဆောင်ရွက်ဖို့ MMD နဲ့မြောက်ပိုင်းဒေသတွေလက်နက်ကင်သုံးပွဲကလောက်ကင်ကိုအင်အားသုံးတိုက်ခိုက်တာတွေမလုပ်ဘူးကတိပြုရေးဆိုတာပါတယ်ဒါကသဘောတူညီချက်မူချမ်းဆိုတာနော်အားလုံးကိုခြုံကြည့်ရင်တိတိကျကျသဘောတူညီချက်ဘာမှမရဘူးပဲအားလုံးကကိုလိုချင်တဲ့ဥတီချက်တွေကိုပဲပြောပြထားပြီးတော့ဆက်ဆွေးနွေးမယ်ဆိုတာပဲဖြစ်ပါတယ်ဗျာဒီတစ်ဖက်မှာလည်းပေါ့နော်ဒီစက်ကောင်စီနဲ့ဒီညီနောင်သုံးဖွဲ့တို့ဆွေးနွေးတယ်လို့သတင်းတွေထွက်လာတော့လူတွေကြားမှာလှုပ်လှုပ်ကက်ကက်ဖြစ်လာတဲ့အနေပေါ့နော်ဒီ NUG ကလည်းဒီအတိုင်းညင်နေတာလားပြီးတော့ဒါဒီပွဲကိုမသိလိုက်ဘူးလားဆိုပြီးတော့ဝေဖန်တယ်နေလည်းရှိနေပါတယ်ဒီအပေါ်မှာရောဆရာအနေနဲ့ဘယ်လိုမြင်ပါသလဲရှင်အဲ့ဒါတော်လန်ကြီးအင်အားစုရဲ့စုဖွဲ့မှုကိုနားလည်ဖို့လူတွေလက်နက်ကင်တော်လန်ကြီးမှာထိန်းချုပ်နေပြီးလက်နက်အရင်းမြင့်တဲ့စစ်တင်တဲ့ပင်ကြားပေးနိုင်မှုတွေဆိုတာအရေးပါတယ်လက်နဲ့ပင်မအရင်းမြစ်ဆိုရင်၃ခုရှိယူဒူလဲစေရှိမယ် KIA ရှိမယ် SSPP ရှိနော်ယူဒူလဲစေနဲ့ KIA ရတော့ပင်ပို့ပြီးတော့ပမာဏကြီးကျွန်တော်အမြင်ရတော့ယူဒူလဲစေမှာမျိုးစသစ်ခေါင်းဆောင်တွေတက်လာပြီးတဲ့နောက်ပိုင်းစဉ်းစားဖို့အတော်ပြောင်းသွားတယ်တစ်ချိန်တည်းမှာပဲမြေပြန့်ပမာဒေသမှာစစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းပမာလူလူအားဒီဖက်စစ်စနစ်ဆိုမြင်လာပြီးတော့ကြံတိုင်းရင်းသားတွေရဲ့နိုင်ငံရေးကိုစာနာခံစားမိလာတာဖက်ဒရယ်ရေးကိုတည်လာတာလည်းပေါင်းစည်းရေးမှာတပားတည်းမဟုတ်ဘူးတော့အတော်ကြီးလာကြတယ်လို့မြင်တယ်။ NUG က K3C နဲ့ဆက်ဆံမှုရှိတယ် NUG ကမြောက်ပိုင်းညီနောင်တုံးမှုနဲ့စီရေးဆိုင်ရာဆွေးနွေးထိပ်တွေ့မှုရှိတယ်တစုံလုံးမှာကြည့်လို့ရှိရင်စည်ရေးအရာနိနိကကပူပေါင်းဆောင်ရွက်တဲ့အဖွဲ့တွေရှိသလိုခလန်းလန်းကနေပူပေါင်းဆောင်ရွက်တာရှိပူပေါင်းဆောင်ရွက်ပုံကမတူပေမဲ့အကုန်လုံးတသားတည်းကြတူတဲ့ဟာကဒီစစ်ကောင်စီကိုဖြိုမှဒီဗမာစစ်တပ်ကိုဖြိုမှစစ်ကောင်စီအနိုင်ရပါလို့မဖြစ်ဘူးဆိုတာ哦ဒါတော့တသားတည်းကြ
တရုတ်ဘက်ကရောမြောက်ပိုင်းမဟာမိတ်ညီနောင်အဖွဲ့တွေရောဒီဆွေးနွေးမှုမတိုင်ခင်မှာအန်ယူဂျီကိုတိပေးတာမျိုးရှိချင်မှရှိလိမ့်မယ်အဲ့တော့အန်ယူဂျီတိချင်မှတိလိမ့်မယ်တိလည်းတိကောင်းတိနိုင်မယ်အန်ယူဂျီအနေနဲ့ကလည်းဘသူ့ကိုတွေ့ဘသူ့တော့မတွေ့နဲ့ဆိုတာမျိုးဤရောပေါ့ဩဇာသွားပေးတာမျိုးညွှန်ကြားချက်သွားပေးတာမျိုးလုပ်ပိုင်လို့လည်းမရှိပါတစ်ဖက်မှာတော့သူ့သဘောထားကိုပြောပြလို့ရမယ်နိုင်ငံရေးအရာစီယုံညှိနှိုင်းတာတွေရှိစစ်ကောင်စီရဲ့ lobby တွေကတော့ဒေါ်လာရင်းရက်တော့မဲ့ဘာညာရှောက်ပြောတာကိုဒါတွေကပေါင်းမဝင်ပါဘူးဗျာနော်သူတို့ရဲ့အဓိကလုပ်ချင်တာကတော့ဒီ operation 1027ဗာလူလူရဲ့စိတ်သက်တကြွမှုတွေဖြစ်လာတယ်အကြီးအကျယ်ထောက်ခံမှုတွေဖြစ်လာတယ်အဲ့ဒီအချိန်မှာလူလူကိုဟိုတွေးကွဲဖို့စူးစမ်းတာပါပဲဒါပေမဲ့ရမထင်ပါဘူးဗျာဟုတ်ကဲ့ဆရာပြီးတော့ဒီညီနောင်သုံးခွဲ့နဲ့စက်ကောင်စီတို့ရဲ့ဆွေးနွေးပွဲကနေပေါ့နော်ဟိုကန်တန်နဲ့စက်ကောင်စီတို့ကြာဒီဒီဇင်ဘာလကုန်အထိအပြည့်ရကြမယ်လို့သဘောတူခဲ့တယ်လို့သတင်းတွေထွက်တယ်ပေါ့နော်ဒါပေမဲ့လည်းဒီတစ်ဖက်မှာတိုက်ပွဲတွေကဆက်ရှိနေသေးပါပဲဆိုတော့ဒီဆွေးနွေးပွဲကနေဒီတိုက်ပွဲတွေအပေါ်မှာအခြေအနေတွေကဘယ်လိုတက်ရောက်မှုရှိနေပါသလဲရှင်ဆွေးနွေးပွဲမှာဒီအဖွဲ့တွေကကိုယ်လိုလာချက်ကိုပြောကြတာဖြစ်နော်အဒီတော့ဟောဘယ်ဘက်တွေကပါဘလို့လိုလားချက်လည်းရှိနိုင်တယ်ဆိုတော့ကျွန်တော်တို့စမ်းစစ်ကြည့်အောင်ပထမဆုံးစစ်ကောင်စီကိုကြည့်လို့ရှိရင်စစ်ကောင်စီကတော့ဒီပွဲမှာအသေးအံဘိုင်းနာနေတယ်ရှမ်းမြောက်မှာစစ်ကိုရက်ချင်တယ်ဘာဖြစ်လို့လဲဆိုတော့တိုင်ရင်လိုက်ပြုတ်တယ်လက်နက်တိုက်တွေအကုန်ပါတယ်တကယ်ကောင်းပြီဆိုတဲ့စစ်လက်နဲ့ဒီရန်ရားတွေပါကုန်တော့ဒီစစ်ကိုဟိုရက်မှဖြစ်တယ်ဒီကိုသူကအဲ့တော့ဖခရရချင်းကတ်တယ်လက်တလုံးမှာဒီတိုင်းဆက်သွားရင်လောက်ကင်ဒါကာစာလက်နက်ချများခံနော်လောက်ကင်မြို့မကြအောင်လေနဲ့ပုံကျဲနိုင်ရင်လေတရုတ်ရဲ့ရင်းနှီးမြှုပ်နှံမှုတွေရှိတော့တရုတ်ရဲ့အမျက်တော်သားသူ့စီပုံကျပါမသိ။နောက်အဓိကကြတဲ့ကုံတော်ကြီးဟိုက်ဝေးလမ်းမကြီးတွေကိုရောက်ပိုင်းမဟာမိတ်ဘက်ကနေပြီးတော့ထိန်းချုပ်ထားတာရှိတယ်။နော်ဒါတရုတ်မြန်မာရဲ့ကုံတော်ကြီးလမ်းကြောင်းဆိုရင်ရောက်ပိုင်းမဟာမိတ်ဒီထဲမှာ MMDA TNL တွေကိုထိန်းချုပ်ထားတယ်။ပို့အိန္ဒိယဘက်ဘင်္ဂလားဒေ့ရှ်ဘက်မှာဆိုရင် AA ကထိန်းချုပ်ထားအဲ့တော့ဒီစိရမာလာလေဒီဟာတွေကတက်တာပြီးတော့ပေါ်သွဲလမ်းကြောင်းဟိုအနာပြီးတော့အခွန်ကောက်တွေပြန်ရမယ်ပြီးရင်သူ့ရဲ့တက်တည်ရဲ့အတွက်ထောက်ဖို့လမ်းကြောင်းပို့တစ်ဖက်မှာကိုကန့် MMD ကပါလို့ကျတယ်သူကတော့ရှင်းတယ်ကိုကန့်ဒေတာတခုလုံးသူလိမ့်ကိုလုံးဝထိန်းချုပ်ခြင်းဒီကိုကန့်ပုံကြားရှင်လက်တက်တွေကသူတို့ဟိုလုပ်ခဲ့တယ်ဟာအမှန်တော့ဒီကိုကန့်တက်ဖွဲ့ဆိုတာအခုတော်လိုင်းရေးလုပ်နေတဲ့ကိုကန့်တက်ဖွဲ့ဆိုတာစစ်ကောင်စီနဲ့မပေါင်းခြင်းသူပေါင်းရင် BGF လောက်သွားပြီပေါ့ဟိုသူရဲ့ဒီအရံဘက်တွေက BGF လောက်ပြီးစစ်ကောင်စီနဲ့ပေါင်းပြီးလက်နဲ့ချလာတာသူတို့ကအဲ့လိုမလုပ်ချင်လို့ဆက်ပြီးတော့တော်လန်မှုတွေလုပ်နေခဲ့တယ်အဲ့တော့သူကဒီစကားစတတ်တွေဒီနယ်မြေတွေကထွက်သွားအရှင်ထွက်ချင်းရင်လူသားစာနာလမ်းကြောင်းပေးမယ်သူအနေနဲ့လောက်ကင်ကိုအင်းနဲ့အားနဲ့တိုက်သိမ်းလို့ရပါမယ်မတိုက်သေးဘဲနဲ့ဝိုင်းပတ်ထားစီးပွားရေးမျိုးဖြစ်တော့တတ်နိုင်တဲ့လောက်သူမျိုးမပြတ်အောင်ထိန်းထားတဲ့သဘောတန်တီအန်နယ်လေးရလဲရှင်နဲ့သူပြည်နယ်လိုချင်တဲ့တန်အန်နယ်မြေတွေထိန်းချုပ်မှုတွေလိုချင်တဲ့အဓိကလမ်းကြောင်းတွေထိန်းချုပ်တာပေါ့စီရေးရစီပွဲရသူတို့ထိန်းချုပ်တာပေါ့လိုအပ်တယ်။အေးရလဲအလားတူပဲရခိုင်နယ်မြေသူထိန်းချုပ်တာပေါ့လိုအပ်တယ်။စီရေးရစီပွားရေးရထိန်းချုပ်။ဒါပေမဲ့ဆွေးနွေးပွဲပြီးမှဘာဆက်ဖြစ်လဲကျွန်တော်ကြည့်ရတယ်။ဒီဆွေးနွေးပွဲပြီးမှရှမ်းမြောက်ကနမ်ကန်နမ်ဆမ်ကိုခိုင်မန်ဒုံနဲ့မူဆယ်တွေမှာတိုက်ပွဲဖြစ်တယ်။နောက်ပိုင်းညောင်ပဲဆက်ပြီးတော့သိနေမူဆက်105မိုင်အနက်ဆက်မလို့ဆိုရင်သိပြီးသွားပြီရခိုင်မှာမြေပုံမြောက်ဦးနဲ့ပလောဝတွေမှာတိုက်ပွဲတွေဆက်ဖြစ်တယ်ချင်းပြည်နယ်ပလောဝတွေကအေးပါတယ်နော်ဘူးပြူဟိုဟာလို့စစ်စကန်ကြီးတွေဆက်ပြီးတော့သိနေတယ်နော်စစ်ကောင်စီတပ်ကအငူမော်ဘက်မှာတပ်တွေရုပ်ပြီးတော့စစ်တွေကိုလုံခြုံရေးယူထားတော့အဲ့ဒီမှာချင်းကာလီဒုံပိုက်အငူမော်နယ်မြေကိုအေးရရသွားဒီ operation 1027ကြောင့်တော်လိုင်းရင်အင်အားသူကစီရီမှာအောင်မြင်မှုနောက်တဆင့်ရတာရှမ်းမြောက်နဲ့ရခိုင်မြောက်ပိုင်းမှာမြောက်ပိုင်းသုံးဘွဲ့နဲ့ပြင်းပြင်းထန်ထန်တိုက်ပွဲတွေဖြစ်လာတော့ရှမ်းမြောက်ကိုစစ်ကူတပ်ရင်း30လောက်ထုံထုတ်ပို့ပြရတယ်အဲ့တော့တခြားဒေသတွေမှာလစ်ဟာသွားတယ်ရခိုင်ဟိုတော့မှစစ်ကူအဖြစ်ကလက်ယုံတပ်တွေကိုစုပေါင်းလုပ်ပြီးတော့နည်းနည်းပို့နိုင်တာဖြစ်တယ်เนาะအဲ့တော့စီရေးရှိန်ကကြော့သွားတာရှိဒီဆွေးနွေးပွဲနေမှာတရုတ်ကတော့သူ့လုပ်ငန်းတွေထိခိုက်တာကုန်သွယ်ရေးအကျိုးမြတ်တွေရောစင်းတာနဲ့ပတ်သက်ပြီးတော့စိုးရိမ်မှုရှိမှာဒါပေမဲ့
ยังไปมาหาไม่ถึงลูลาเรจะดีที่สิ่งส่วนหนึ่งมาเป็นไหนมาเช่นยามาพอ Federal สิ่งของที่ดูแลเดือนละตันละนับประมาณสิ่งต่างๆไม่เอาอะไรสิ่งของที่ Federal มาเป็นไหนดูแลนี่ป้อมยาตัวยงกันตัวละนี่เรตายนาเรียตีดามาอันดูนี่เราตัวชอบมันตัวฟูยิ่งจีบอะไรโอเคสิฮะที่ลามาดีที่สมาลากงไม่ลงมาเลยทับปีรอส่วนหนึ่งผู้ชี้แดงลุเลยเดินจ่าเลยปนอสรุปที่จะยกการจ้างเงินไปรู้สักกองสิเนี่ยนี่เราต้องไปจ้าจีเลยตัวไหนไปชี้ลาบปนอปีรอที่ส่วนหนึ่งมีนายมือการเลยอ๋อรู้ดูเส้นวันจ้ามุมเนี่ยที่จะเส้นนั้นสักกองสิเส้นยี่ปอมาอยู่ส่วนมือนายไปชี้ตลาดเช่นแต่เราส่วนหนึ่งมือที่เส้นลูกผู้ที่จูจ้าเลยล่ะสินะนับไปจ้ามานับไปเดียววันจีน่าราดีเซมาลากงไม่มาทับปีส่วนหนึ่งผู้ชี้แดงลุเลยโอ้โจสอมิจงาอ๋อเดียวไปก็อ๋อเดียวสุดาเลยสิไอ้ดอกไม่กวนเดียววินปาบีดอกวินตาเลยค่ะสิ่งก่อนสิเนี่ยยีน้องมหาเมฆต้องไปจ้าพี่ตียาบีดอกแต่กวนได้ไหมพี่ดอกบูอะไรนะสิ่งที่เออเสบีดอกมาพี่ดอกไปเนี่ยสิ่งก่อนสิลูกเจเนลันยองตัวมาลาสุดเลยครับผมเปลี่ยนจีลูกสิอันนั้นเต็มไปเลยหน้าไปมาสิ่งก่อนสิอันนี้ยีน้องมหาเมฆติดเนื้อตัวอะไรเลยปลาละมาติดจับไอ้ดอกดูมาปลาละตาเร่นี่ละนี่อันนี้มีลูกเขยแต่เราพี่รอเสด็จเนี่ยนี่น้องมาไม่ดีจ้าด้วยส่งเปลี่ยนจีนนักเท่านั้นเสร็จนี่ก็ไปมาดูเจนนักเท่านั้นเสร็จตรงนี่เลยไปมาดูเจนตัวเราคู่อาลาดาตัดยาเจนเราดูเลยแม่เลยแต่พม่าเราไปนี่น้องเนี่ยโอเปอเรชั่นก็จูบินเซงเกอร์นั่นเราเนี่ยเสนอได้มาตัวเราโอ้ยดูแลเส้นได้ด้วยมือดีนะโอ้ไม่ละมาส่งด้วยสมุดจีลูชินแต่เสร็จสิ้นปีแต่ในงานนู้นจะส่งน้องนี่เนี่ยเลยตัวไหนประกาศว่าพิเศษทำมือสิ่งใดเสียแต่ว่าเส้นเนี่ยนะแม่แม่พูดนานาเองจะกางติดได้เนี่ยพิวมีดอกแม่แม่พิวราละอะตัวไหนเนี่ยอุตส่าห์พิจารณาเกียนยูโรเกียนดีเอฟดูซีดีเอฟดูอะไรนี่น้องมาไม่ควรเลยพี่ตัวพี่ยัดตัวเองมาบ้างดูเสบีดอกไต่มาปีดอกถ้าจ้าจี้ยังมาไม่ครบสุดแล้วเขาพอเปลี่ยนเขาจะอะไรสิน่ารู้กูจะเชื่อในเรื่องนี้ซะสิ่งก่อนสิเป็นก็สิ่งยาในบางมุมที่พี่นี่มีสมมติจิโรสิตอนนั้นเป็นก็นี่มีชอบเสียใจน้องจ่อสมมติสิ่งนี้ที่จะมุ่งสิ่งนี้อะไรไอ้เด็กต่อมาโกนอะไรนี่เด็กไอ้ลูกนี่ทำอยู่มาจะกังสิยาเฮียชินเนี่ยหลานนี่เด็กนี่ทำมาเอ้ยมาได้ดอกรู้ที่ยุคการก็เลยมาได้ดอกรู้ยิ่งนี่ไม่รู้ไปดูตัวไปดูตัวเหนียวนี่รู้ยังอีโอเรียดีสิตเนี่ยเนี่ยบ่าวเนี่ยตัวตายแล้วดีสิตเนี่ยนี่เนี่ยแต่มาดูรู้จริงเนี่ยเฟดเรโรคอนเฟดเรชั่นเนาะกูไปพยายามเว้นโอชกุ้งไม่ยากเลยก็มองที่ดีเช่นนี้มาแล้วนับสมบูรณ์เพียงนั้นไอ้ที่รอที่ยุคก้าที่ตัวไหนก็ยัดได้มาสูบีเปลี่ยนเลยตัวไหนเนี่ยเสียตัวแต่ช่วงเราสู้ยิงจ้าละป่าเรื่องตัวตีช่องเป็นเลือดแต่ก้าเนี่ยมาบีก็ไม่ได้ป่าดีโอเขาเป็นมือยาไหลลูกตัวแรกมือเนี่ยเปลี่ยนมาแล้วทำให้ดีเช่นนี้นักกูอ่ะมาดูได้เช่นแต่ยุคนี้เนี่ยนักกูเนี่ยมาลู่ดูเย่ดอมันจ้ามือมาเสียไม่เจนนั่นดูเพี้ยเราดอมันลงเทมาวันนี้ย่าเว้ยยามาลูรู้จีบอยู่ตัวไหนเพื่อนจีบเอาเนี่ยงาเส้นงาเว้ยแต่ยุคไหนเนี่ยตำราชี้จีบเองหมดไอ้เพื่อนปีจ้าปีเดียห์ทั่วหน้าละด้วยอ่ะไอ้เดี๋ยวมาป้าป้าเลยสุดหรอที่ตัวไหนอ่ะเราไหนงานเนี่ยบ่าวเองเป็นไหนงานงามจูสวยละเขาบ่าวแต่ยุคบ่าวเองเป็นไอ้หนี้จีนไหนงานกูมาเลยจูสีบัวเปล่าลงวะลงมาลงวะลงวะไม่เขาบ่าวยามาเรียเพราะฉะนั้นตัวก็ยงทว่าได้แฟนเรดที่เศร้าชินโลลูกยบางส่งดีตาบางส่งลูกลูกแดงอ่ะลาดีดีอ่ะคู่กันสิแต่กูเอพิเดสุราปาไอ้ดอกคู่ลูกสิ่งก่อนสิ่งอ่ะยืนนิ่งอะไรข้าจะมาสิ่งก่อนสิ่งกูเอาปั้นพิเศษไหมส่วนนุ่ยบัวจะได้พิอาไปยังนั่นไงบงจูสีว่าชิจิยืนมุ่งเนี่ยยงจิมุ่งเปียพิอาสิไหมสุราปีจาร์เรมาป่าวเลยถ้าหาส่วนยังเดี๋ยวนั่งเงี้ยปัตตาบีโร่ในโลกที่อาณาเต็มหน้าไปมาปัตมาส่งเปลี่ยนเปลี่ยนท่านน่ะต้องน้องเนี่ยป่าวเนี่ยจินยาเจี๋ยพิมลูมีมาเลยไอ้ดอกเดี๋ยวก็เสร็จเดี๋ยวก็พี่อาบีบีแม่เลยยัดแต่ความแม่มาเทมาวิจาร
ဟုတ်ကဲ့ဆရာဒီတစ်ပတ်ဆွေးနွေးတာကိုဒီမှာပဲရှင်းပြလိုက်ချင်ပါတယ်ဆရာဆွေးနွေးပေးတဲ့ဆရာကိုကျေးဇူးများလိုက်တင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးပါခင်ဗျာတရုတ်အစိုးရဥဆောင်မှုနဲ့စစ်ကောင်စီနဲ့မြောက်ပိုင်းညီနောက်သုံးဖွဲ့တို့တွေ့ဆုံဆွေးနွေးခဲ့ကြတဲ့နောက်ဆက်တွဲအခြေအနေတွေနဲ့နိုင်ငံအခင်းချင်းတွေကိုမြစီမတရင်ငန်းစီမံခန့်ခွဲမှုအယ်ဒီတာဦးစင်ဝင်းနဲ့လင်းတော်ကျူးချန်းတို့ကဆွေးနွေးထားတာပဲဖြစ်ပါတယ်။အခုဆက်လက်ပြီးတော့ BNN ကစီစဉ်တင်ဆက်တဲ့တိုင်းရင်းသားဒေသတွေကတရင်တွေတိုင်းရင်းသားတွေအသက်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတဲ့အစီအစဉ်ကိုနားဆင်ရမှာပါ။မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီဇင်ဘာလ15ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနှာထောင်းနိုင်ပါတယ်။ကျွန်မအမီကဒီနေ့သတင်းတွေတင်မှာတော့ကချင်ပြည်နယ်မိုးမောင်းမြို့နယ်ဒေါ်ဖုံးရံမြို့နယ်ကွယ်အနီးတိုက်ပွဲပြင်းထန်နေချိန်မှာစစ်တပ်က KIO ထိန်းချုပ်နယ်မြေဖြစ်တဲ့လိုင်ဇာမြို့နယ်မိုင်ချာယံဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေပါတယ်။ချင်းပြည်နယ်ပလောဝါမြို့နယ်စမီမြို့ပေါ်မှာကြာသာပတေးနေ့ကစပြီးတိုက်ပွဲဖြစ်ပွားနေလို့မြို့ကအများစုစစ်ဘေးတိမ်းရှောင်နေရပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်နယ်မြစ်ကြီးနားပုံမော်လမ်းမှာတိုက်ပွဲတွေဖြစ်ပွားနေပြီး KIA ဌာနချုပ်လိုင်ဇာနဲ့ပညာရေးမျိုးတော်ဖြစ်တဲ့မိုင်ဂျာယန်ကိုစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်စစ်တပ်ကလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်မှုကြောင့်ရွှေလွိုက်ကောပရဟိတအသင်းရဲ့ရုံးခန်းအပါအဝင်လူနာတင်ကား9စီးမီးလောင်ပျက်စီးသွားတဲ့အကြောင်းနဲ့မကြသေးခင်ကဖွဲ့စည်းလိုက်တဲ့ဂရီနီနိုင်ငံရဲ့အကျဉ်းသားများအစည်းအရုံးဟာຫນွေဦးတော်လန်ရေးမှာဘလို့ပါဝင်သွားမယ်လို့ပြောဆိုလိုက်တယ်လဲဆိုတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်။ကချင်ပြည်နယ်မိုးကောင်းမြို့နယ်တော့ဖုံးညာမြို့နယ်ခွဲအနီးတိုက်ပွဲပြင်းထန်နေချိန်တပြိုင်နက်စစ်တပ်ဟာကယ်ယိုထိန်းချုပ်နယ်မြေဖြစ်တဲ့လိုင်စာမြို့နယ်မှကြာယာမြို့ဘက်ကိုလက်နက်ကြီးနဲ့ပစ်ခတ်နေတယ်လို့ဒေသခံတွေကပြောပါတယ်။ဒီကနေ့မနေ့ပိုင်း 7 နာရီဝန်းကျင်လောက်ကစပြီးလိုင်စာမြို့နီးမှာရှိတဲ့ခရာတောင်ဘက်ကနေမုံလိုင်ခတ်ဘက်ကိုလက်နက်ကြီးနဲ့တုံးတုံးထက်မနေ့ပစ်ခတ်လိုက်တယ်လို့လိုင်စာဒေသခံတယောက်က KNG ကိုပြောပါတယ်။တပင်းမိုင်ကြယံဘက်မှာလည်းနေ့လယ်7နာရီလောက်ကနေစတင်ပစ်ခတ်နေပြီးမိုင်ကြယံရက်ကွက်9နဲ့မိုင်ကြယံကောလိပ်ရှိတဲ့ဘက်ကိုကြာရောက်ပေါက်ကွဲတယ်လို့လည်းဆိုပါတယ်သတင်းဒေသိတ်ကိုသတင်းလွှာတွေမှာလည်းတင်ဆက်ထားပါတယ်ချင်းပြည်နယ်ပလောဝမြို့နယ်စပီးမြို့ပေါ်မှာကြာသာပတေးနေ့ကစပြီးတိုက်ပွဲဖြစ်ပွားနေလို့မြို့ခံအများစုကစစ်ဘေးတိမ်းရှောင်နေရပါတယ်။လက်နက်ကြီးလက်နက်ငယ်တွေတုံးပြီးတော့ပစ်ခတ်နေကြလို့မြို့ခံပြည်သူအလုံးနီးပါးဟာနီးစပ်ရာရွာတွေဘက်နဲ့တောင်ပေါ်ဒေသတွေဘက်ကိုစစ်ဘေးရှောင်နေကြရတယ်လို့စပီးမြို့ခံတယောက်ကပြောပါတယ်။အခုတိုက်ပွဲဟာစစ်တပ်နဲ့ရခိုင်တပ်တော်တို့အကြားဖြစ်ပွားခဲ့တာလို့ပြောဆိုနေကြပေမဲ့ခွနုတုံတရင်ဌာနအနေနဲ့တိကျအတည်မပြုနိုင်သေးပါဘူး။စပီးမြို့ခံပြည်သူတွေကတော့စမီချောင်းအထက်ပိုင်းမှာရှိတဲ့ရွာတွေဘက်ကိုတိမ်းရှောင်နေကြပြီးထွက်ပြေးတိမ်းရှောင်ဖို့ခက်ခဲတဲ့တက်ကြီးရွယ်အိုတွေကလေးတွေနဲ့ပြည်သူတချို့ကတော့ဖះเจ้าတွေမှာစစ်ဘေးခိုလုံနေကြပါတယ်။စမီမျိုးပေါ်မှာအင်ချေ1000လောက်ရှိပြီးလူဦးရေ8000နီးပါးနေထိုင်ကမြို့နေပြည်သူ90ရာခိုင်နှုန်းကစစ်ဘေးရှောင်နေကြရတာဖြစ်ပါတယ်ရှင်။စစ်ကောင်စီဟာဒီဇင်ဘာလပထမပတ်ကစပြီးကော့တောင်မြို့ကစစ်မှုထမ်းဆောင်ရက်ကွက်အုပ်ချုပ်ရေးမှူးအဖွဲ့တွေနဲ့နင်းစပ်တူတွေပြူစောထီးတွေနဲ့စစ်တပ်ထောက်ခံတူတွေကိုတရက်ကိုကြက်ငွေ3000ပေးပြီးလုံခြုံရေးဆောင်ဖို့ခေါ်ယူထားတယ်လို့ဆိုပါတယ်။လုံခြုံရေးအတွက်နင်းစားပေးခေါ်ယူရမှာစစ်ကောင်စီဟာရက်ကွက်တစ်ခုကိုအနည်းဆုံး9ရောက်ထက်မနည်း9ရန်ထားပြီးလက်နက်ပေးကင်တာနဲ့တုတ်ပေးကင်တူတွေလည်းရှိနေတယ်လို့မြို့ခံတယောက်ကပြောပါတယ်။တိရခန်ရဲ့ဆိုရကော့တောင်းမြုပ်ကို PDF တွေဝင်တိုက်မယ်ဆိုတဲ့ဒင်းတွေထွက်ပေါ်နေတာကြောင့်တိုက်ရင်အာမြုပ်တွင်ဝင်းကျင်မှာပြန့်ကျက်ထားနိုင်ခြင်းမရှိတဲ့အတွက်အခုလိုစစ်ကောင်စီတပ်တူတွေကိုနှင်းစားခပေးအသုံးပြုလာနေတာဖြစ်နိုင်တယ်လို့ဆိုကြပါတယ်စစ်ကောင်စီဟာငားရမ်းထားတဲ့တူတွေရဲတွေနဲ့အုပ်ချုပ်ရေးမှူးအဖွဲ့ဝင်တဲ့တူဆွေစင်ရောအေးရင်ငိရှေပြေတာသုံးမှန်တမန်ရက်ကွက်တွေမှာညတိုင်းနှိပါကင်းလက်နေတယ်လို့ SN တွေလည်းစစ်ဆင်မှုတွေပြုလုပ်နေပါတယ်
တပတ်မှာလည်းစစ်ကောင်စီဟာကော့တောင်မြို့ထဲပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဝင်တိုက်နိုင်တဲ့ငါးသုံးလုံးတောင်ခုနှစ်မိုင်တောင်ကုန်းတွေဘက်ကလည်းကင်းပုံချထားတာတွေရှိနေတယ်လို့ PDF တွေရှိနိုင်မဲ့နေရာတွေကိုလည်းလက်နက်ကြီးတွေပစ်ခတ်တာတွေလှုပ်ဆောင်နေပါတယ်ကရီနီပြည်လွိုက်ကော်မျိုးမိုင်းလုံးရက်ကွက်မှာစစ်ဘေးရှောင်ရင်ပစ္စည်းပြန်လာယူတဲ့ဒေသခံတွေရှိတဲ့နေရာကိုလက်နက်ကြီးကြားရောက်ထိမှန်မှုကြောင့်နှစ်ယောက်သေဆုံးပြီးတော့တစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်မိုင်းလုံးရက်ကွက်အတွင်းကိုဒီဇင်ဘာလ12ရက်နေ့ည6နာရီကျော်အချိန်လောက်ကလက်နက်ကြီးနှလုံးကြားရောက်ပောက်ကွဲခဲ့တာဖြစ်ပါရယ်ပထမတစ်လုံးကြားရောက်ပောက်ကွဲချိန်မှာထွက်ပြေးတိမ်းရှောင်ကြရင်ထပ်မံကြားရောက်လာတဲ့တစ်လုံးကြောင့်အမျိုးသားတစ်ယောက်ပွဲချင်းပြီးသေဆုံးခဲ့ရပြီးနောက်ထပ်တစ်ယောက်ကတော့သွေးထွက်လွန်မှုကြောင့်ထမံသိဆုံးသွားခဲ့ရတာလို့ထိခိုက်ဒဏ်ရာရရှိသွားတဲ့အသက်34နှစ်အရွယ်အမျိုးသားကပြောပါတယ်။သိဆုံးသူတွေကတော့မိုင်းလုံးရက်ကွက်အတွင်းကအသက်55နှစ်အရွယ်ဦးဝင်းနိုင်ဦးနဲ့ဦးငယ်တို့ဖြစ်ကြပါတယ်။နိုဝင်ဘာလ17ရက်နေ့ကစတင်ခဲ့တဲ့တစ်လေးလုံးစစ်စင်ရေးကြောင့်ထွက်ပြေးတိမ်းရှောင်ခဲ့ကြတဲ့ဒေသခံတွေဟာစစ်ဘေးရှောင်ရင်ရိတ်ခါပြက်လက်တာအသုံးဆောင်ပစ္စည်းတွေမပါလာတာကြောင့်နေအိမ်ကိုပြန်ပြီးပစ္စည်းတွေပြန်ယူကြတာဖြစ်တယ်လို့ဆိုကြပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ကချင်ပြည်နယ်မြစ်ကျနားဗမော်လမ်းမပေါ်မှာရှိတဲ့တဖုံးရံအနီးတိုက်ပွဲဖြစ်ပွားနေချိန်နဲ့တပြိုင်တည်းမှာပဲလိုင်စာမျိုးနဲ့မိုင်ချာရံဘက်ကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ပါတယ်။သတင်းအပြည့်စုံကိုရောကချင်သတင်းဌာနကပူပူဝါသတင်းပေးပို့ထားပါတယ်။စစ်ကောင်စီတပ်ဟာမြစ်ကျနားဗမော်ကားလမ်းမပေါ်တဖုံးရံအထက်မှာရှိတဲ့စစ်ကောင်စီတပ်စခန်းနေရာတွေကိုစီရိတ်ခါတွေတင်ပို့ဖို့ကျူးစားလာတာကြောင့်ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့တိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေပါတယ်။တော်ဖုံးရံစစ်ကောင်စီတပ်ခလာရတစ်လေးနှစ်တဲ့ရင်မှာမန္တလေးဘက်ကနေ3လလောက်အကြာတင်ပို့ထားတဲ့စစ်ရိတ်ခါတဲ့ရင်တန်းတွေကိုတော်ဖုံးရံအထက်ခရာဘွန်းဘက်ကိုထွက်ခွာဖို့ရှိနေပြီးတော့လုံခြုံရေးယူပေးတဲ့တပ်ဖွဲ့တွေနဲ့တိုက်ပွဲတွေဖြစ်ပွားနေတယ်လို့တော်ဖုံးရံဒေသခံတယောက်က KNG ကိုပြောပါတယ်။ရန်ကောင်ကတော့ချေဟုတ်တယ်စစ်တပ်ကဟာခရာဘက်ကိုကားတက်ချင်တာအဲ့ဒါကားလန်းလုံခြုံရေးယူပေးတဲ့အဖွဲ့နဲ့ဒေါ်ဖုံးရံတင်ကာဘက်မှာစောင့်ကြည့်နေတဲ့ဒီဘက်ကအဖွဲ့နဲ့တိုက်ပွဲဖြစ်တာဒေါ်ဖုံးရံနဲ့တင်ကာကြားတနေရာထဲမှာပဲဒီဇင်ဘာလ14ရက်နေ့လေ12နာရီလောက်မှတစ်ချိန်23ရက်နေ့မှာညနေပိုင်း4နာရီဝန်းကျင်လောက်မှတစ်ချိန်နေ့ရက်ဆက်တိုက်တနာရီလောက်အကြာတိုက်ပွဲဖြစ်ပွားခဲ့တယ်လို့သူကဆက်ပြောပါတယ်စစ်ကောင်စီတပ်ဟာစီရိတ်ခါတဲ့ရင်တန်းတွေကိုထွက်ခွာနိုင်ဖို့ရန်အတွက်တော်ဖုံးရံခလာရတစ်လေးနှစ်တက်ရင်ကနေလုံချုံရေးယူပေးဖို့စစ်အင်အား100ကျော်နဲ့ခရာဘက်ကနေ100ဝန်းကျင်လောက်စုစုပေါင်းစစ်အင်အား200ဝန်းကျင်လောက်လုံချုံရေးယူလာခဲ့ရဖြစ်ပါတယ်သူတို့ကိုတော်ဖုံးရံပတ်ချက်မှာ KIA ကတိုက်ခိုက်နေရဖြစ်ပါတယ်တော်ဖုံးရံတပ်စခန်းမှာရောက်ရှိနေတဲ့စစ်ရဲခန့်တဲ့ရင်တန်းအစီး30လောက်ဟာပြီးခဲ့တဲ့ဩဂုတ်လကနေမန္တလေးဘက်ကနေနှစ်ကြိမ်ထပ်မနေရေချောင်းနဲ့တင်ပို့ထားတဲ့စစ်ရဲခါတွေဖြစ်ပြီးတော့စက်တင်ဘာလထဲမှာဒေါ်ဖုံးရအထက်ဘက်ကိုထွက်ခွာလာစဉ်ခလာမှာ3ရက်လောက် KIA ရဲ့ခုခံတိုက်ခိုက်ခံရတာကြောင့်ထိခိုက်သိမ်းဆုံးမှုများပြီးတော့ပြန်လည်ဆုတ်ခွာသွားတဲ့စစ်ရင်တန်းအဖွဲ့လည်းဖြစ်ပါတယ်။ဒါအပြင်တစ်ဆက်ထဲမှာပဲမိုးမောင်မြို့နယ်ဒေါ်ဖုံးရမြို့နယ်ခွဲအနီးတိုက်ပွဲပြင်းထန်နေချိန်တပြိုင်နက်စစ်ကောင်စီတပ်ဟာ KIO ထိန်းချုပ်နေမည်ဖြစ်တဲ့လိုင်စာမြို့နယ်မန်ချာယံဘက်ကိုလက်နက်ကြီးနဲ့ပစ်ခတ်နေတယ်လို့ဒေသခံတွေကနေသိရပါတယ်။ဒီဇင်ဘာလ15ရက်နေ့ဒီကနေ့မနက်ပိုင်း 7:00 ဝန်းကျင်လောက်ကစပြီးတော့လိုက်စာမြို့အနီးမှာရှိတဲ့ခရာပွန်းဘက်ကနေလိုက်စာမြို့မုံလိုက်ခတ်ဘက်ကိုလက်နက်ကြီး3လုံးထပ်မံပစ်ခတ်ခဲ့တယ်လို့မိုက်ကြယောင်မြို့ဘက်မှာလည်းနေ့လယ်12နာရီလောက်ကနေစတင်ပစ်ခတ်နေပြီးတော့မိုက်ကြယောင်ရက်ကွက်9နဲ့မိုက်ကြယောင်ကောလိပ်ရှိတဲ့ဘက်ကိုကြားရောက်ပောက်ကွဲတာတွေရှိခဲ့တယ်လို့သိရပါတယ်ခုနကတော့လူထိတာမကြောင်းခုပြန်ကြားတာကလေးနှစ်ယောက်လက်တွေမှာနည်းနည်းထိရလို့တော့ကြားတယ်အခုလောလောဆယ်ကလက်နက်ကြီးကြားတဲ့ရက်ကွက်ငါဘက်ကတပ်လူမှနေတဲ့ပြည်သူတွေပြုံးနေဆက်ဘက်ကိုတင်းရှောင်နေကြတယ်ဒေတာခန့်တွေပြောတာကတော့
စစ်ကောင်စီဟာလွဲကျဲမြို့အထက်မှရှိတဲ့ရော်ယုံပုံအထိုင်ချထားတဲ့စခန်းကနေမြို့ထဲကိုပစ်ခတ်နေရဖြစ်နိုင်တယ်လို့ခန့်မှန်းနေကြတဲ့အပြင်လက်နက်ကြီးကြားရောက်ပောက်ကွဲရာကြောင့်ကလေးငယ်နှစ်ဦးအနည်းငယ်ထိခိုက်ဒဏ်ရာရရှိထားတယ်လို့လည်းပြောပါတယ်စစ်ကောင်စီကလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်မှုကြောင့်ရွှေလိုက်ကောပရာဟိတအသင်းရဲ့ရုံးခန်းအပါအဝင်လူနာတင်ကားခုနှစ်စီးမိလောင်ပျက်
ကောပရဟိတအသင်းရဲ့ယုံကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ရန်တပ်ပစ်ခတ်ခဲ့တယ်လို့နှိစက်သူတွေကပြောပါတယ်။ဒီလိုပစ်ခတ်ခံခဲ့ရလို့ကား9စီးမိလောက်ပျက်စီးသွားခဲ့တာလို့ရွှေလိုက်ကောပရဟိတအသင်းပြန်ကြားရေးတာဝန်ရှိသူတယောက်ကအခုလိုပြောပါတယ်။ဟုတ်တယ်ကွယ်ကျွန်တော်တို့ကား9စီးဒါလို့ပြောကျွန်တော်တို့နေတဲ့အနေတာကစားနေလမ်းလေးပဲရှားတာ။သူတို့ကကျွန်တော်တို့ကိုအန်ယူလာကားတွေပြန်ဖြောက်ခံပိတ်ထားတာ။ခွင့်ပြင်မယုံပေးထားတာအဲ့ဒါကြတော့ကားတွေကယူထုတ်လို့မရတော့ဘူး။ဒါနဲ့ကြံနေတာကားတွေ။တိုက်ပွဲဖြစ်ပွားခြင်းရှိပဲဒီဇင်ဘာလ12ရက်နေ့နေ့လယ်7နာရီအချိန်လောက်မှာရန်တပ်ပစ်ခတ်ခဲ့တာပါ။ရုံခန်းအပဝင်းလူနာတင်ကား9စီးမိလောက်ပြာချပျက်စီးသွားခဲ့ပါတယ်။လိုက်ကော်မြို့မှာတရားဝင်မှတ်ပုတ်တင်ထားတဲ့ပရဟိတအသင်းလူမှုကူညီရေးအသင်းနာရေးကူညီမှုအသင်းတွေကိုတစ်လေးလုံးစစ်ဆင်ရေးစတင်လိုက်တဲ့နိုဝင်ဘာလ17ရက်နေ့နောက်ပိုင်းကလေးကစစ်ကောက်စီတပ်ကကူညီကယ်ဆယ်ခွင့်ပိတ်ထားတာဖြစ်ပါတယ်။ဒါကြောင့်ရွှေလိုက်ကော်ပရဟိတအသင်းမှာနိုဝင်ဘာလ19ရက်နေ့ကလေးကစပေးရှောင်းနေကြရပြီးကယ်ဆယ်ရေးလုပ်ငန်းတွေကိုဒီနေ့အချိန်ထိရပ်ဆိုင်းထားရတယ်လို့ရွှေလိုက်ကော်ပရဟိတအသင်းပြန်ကြားရေးတာဝန်ရှိသူကဆက်ပြောပါတယ်။လိုက်ကော်မှာတော့ဘယ်အသင်းမှမရှိတော့ဘူး။ပဲဒီမှာမရှိတော့လို့တချို့အတင်းတွေကျတော့အကုလုံးဆောင်ကုန်ပြီလေဟိုအကုလုံးဆောင်အတင်းတွေမှမဟုတ်ဘူးလူတွေကအကုလုံးမှာဆောင်ရတဲ့ဆိုတော့သူတို့အတင်းတွေလည်းတခြားမျိုးတွေမှာဟွာပြီးတော့ကုညီတာမျိုးတွေလည်းရှိတာပေါ့ဒါအတင်းတွေကတော့ကျန်တဲ့နှစ်ပြီးကကျွန်တော်တို့စကြိုရနေကျွန်တော်တို့ဆောင်နေအနေကလေးတခြားလည်းဟိုယူထုတ်လာတာဆိုတော့ယူထုတ်လာတာလည်းဟိုလည်းလည်းနေတော့မဟုတ်ဘူးစတဲ့တာကုန်ပြုတ်ပြီးတော့အမျိုးလေးရှင်နေနေညနေစနေလောင်းထွက်လာပါနိုဝင်ဘာလ23ရက်နေ့ကလည်းလွိုက်ကော်မြို့နနတ်တော်ရက်ကွက်မှာတမိုးတမီပရဟိတအတင်းသားတွေကယ်ဆယ်ရေးလုပ်နေချိန်စစ်ကောင်စီတပ်ကလက်နက်ကြီးနဲ့ရန်တပ်ပစ်ခတ်ခဲ့ရာအသက်18နှစ်အရွယ်အတင်းသားတယောက်တိဆုံသွားခဲ့ပါတယ်။လွိုက်ကော်မြို့မှာတိလေလုံးစစ်ဆင်ရေးစတင်လိုက်တဲ့နေ့ကနေဒီနေ့အချိန်ထိတလချော်အတွင်းဂရီနီတော်လိုင်းအင်အားစုတွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေပြင်းထန်နေတာဖြစ်ပါတယ်။တပီနယ်လုံးမှာလည်းစစ်ဘေးရှောင်ဦးရေ90ရာခိုင်နှုန်းကျော်သွားပြီလို့ကူညီပေးနေသူတွေကပြောပါတယ်။နေဦးတော်လိုင်းရဲ့အတွက်ဂရင်းနီနိုင်ငံရဲ့အကျဉ်းသားများအစည်းအရုံး KPPA ကလူထုစည်းရုံးရေးလုပ်ငန်းတွေမှာပါဝင်ကူညီသွားမယ်လို့တာဝန်ရှိသူတွေကပြောဆိုလိုက်ကြပါတယ်။နေဦးတော်လိုင်းရဲ့အတွက်ဘလို့ပုံစံမျိုးနဲ့ပါဝင်ပေးသွားမှာလဲ။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ပေးပါမယ်ရှင်။ဂရင်းပြည်အခြေစိုက်ဂရင်းနီနိုင်ငံရဲ့အကျဉ်းသားများအစည်းအရုံး KPPA အနေနဲ့နွေဦးတော်လန်ရဲ့အတွက်တောင်းတနေရာကနေပါဝင်ကူညီသွားမယ်လို့အင်္ဂါနေ့မနေ့ပိုင်းမှာအဖွဲ့ရဲ့ဦးဆောင်ကော်မတီဥက္ကဋ္ဌကိုရှိုင်းရဲကပြောပါတယ်။ကျွန်တော် KPPA အဖွဲ့ရဲ့အဖွဲ့သားတချို့ကတော့ဟိုလက်နက်ကင်ပြီးတော့တချို့တလီပေါ့နော်တချို့တလီရောလက်နက်ကင်တိုက်ပွဲဝင်တဲ့သူတချို့တစိုက်တပိုင်းတော့ရှိတယ်ပေါ့နော်ဒါပေမဲ့ KPPA ရဲ့တစုံလုံးမူအနေနဲ့ကတော့ကျမဖက်တဲ့နေနဲ့လူထုစီရင်ရေးပဲအဓိကဦးတည်ပြီးတွားဖို့တော့ကျွန်တော်ရည်ရွယ်ထားကြတယ်ဗျ။ဒီမော်ဆိုမျိုးနဲ့ကွိုင်ငံရွာမှာဒီဇင်ဘာလတရနေ့ကကျင်းပခဲ့တဲ့အစည်းအဝေးထဲမှာဂရင်းနီပြည်နိုင်ငံရေးကျင်းသားဟောင်းတွေနဲ့တခြားဒေသကအွန်လိုင်းကနေတက်ရောက်သူနိုင်ငံရေးကျင်းသားဟောင်းစုစုပေါင်းအယောက်30တို့ကနေအခုလိုမျိုးဆုံးဖြတ်လိုက်ကြတာဖြစ်ပါတယ်။လက်တလောမှာ KPPA အနေနဲ့ဂရင်းနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC နဲ့ပူးပေါင်းပြီးလက်လက်နေတဲ့အုပ်ချုပ်ရေးလုပ်ငန်းတွေကိုကူညီဆောင်ရွက်နေတယ်လို့ဆိုပါတယ်။ဒါအပြင်နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်း AAPP မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးကျင်းသားများကိုယ့်ရဲ့ PPN တို့နဲ့လည်းချိတ်ဆက်ပြီးထောင်ဝင်စာပေးပို့တာထောင်ကလွတ်လာတဲ့အကျဉ်းသားတွေဘဝရည်တည်ရေးအတွက်အကူအညီပေးတာစစ်ဘေးရှောင်နေရတဲ့နိုင်ငံရေးကျင်းသားဟောင်းတွေကိုအကူအညီပေးတာကြံရည်တဲ့နိုင်ငံရေးကျင်းသားမိသားစုတွေကိုကူညီထောက်ပံ့တာစားတဲ့လုပ်ငန်းတွေကိုလည်းဆောင်ရွက်ပေးနေတယ်လို့ကိုရှိုင်းရဲကပြောပါရယ်လိုက်ကောမှာတင်းလေလုံးစစ်စင်ရေးစားတင်ပြီးတော့အခုဆိုရင်တလကြော်ပါဗျတလနဲ့တည်းအောင်ရှိပါပြီဆိုတော့ဒီတလအတွင်းမှာကလိုက်ကောထောင်ကပိတ်မိတယ်လို့ရှိနေတယ်ပေါ့နော်ဆိုတော့ကျွန်တော်ရဲ့ပြီးခဲ့တဲ့နှစ်အတွေ့အကြုံရဆိုရင်တော့ဒါဒီတလလောက်ဖိမ့်ပိတ်မိတယ်ဆိုရင်ဒါအထဲမှာကစားနေရိတ်ခါနဲ့အဲဆေးဝါးတွေကတော့ဒါပြက်လက်လာမဲ့သဘောရှိတယ်ပေါ့နော်အဲအဲ့ဒီအတွက်ကိုကျွန်တော်ကစိုးရင်နေတာဆိုတော့တကယ်လို့ပြက်လက်လာခဲ့ရှိတော့အဲထောင်အတွင်းမှာဟိုမငြိမ်မသက်မှုတွေဖြစ်မယ်စုပ်မှုတွေဖြစ်မယ်ဆိုရင်
ဒီစစ်ကောင်စီဖက်ကတာအကြံဖက်ဖြုတ်ခွင်းလိုက်မှာပဲကျွန်တော်ကစိုးရင်တာပေါ့เนาะအကြံဖက်ဖြုတ်ခွင်းပြီးတော့ဒါအသက်ဆုံးမှုတွေဖြစ်နိုင်တယ်ဖြစ်နိုင်တဲ့အလားအလာကိုကျွန်တော်ကဒါဟိုစိုးရင်မိတာပေါ့เนาะ KPPA ကိုတင်သားပေါင်းအယောက်ကြာ40ရှိတယ်လို့အဖွဲ့တော်ဝင်ရှိသူရဲ့ပြောပြချက်အရသိရပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီ15မိနစ်ကနေ9:00အခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် မင်္ဂလာပါ မြစီမရေဒီယိုကနေကြိုဆိုပါတယ် မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ် ကျမတို့ရဲ့မြစီမရေဒီယိုကို နေ့စဉ်9:00ခွဲကနေ9:00ခွဲအထိ လိုင်းဒိုမီတာ 13 မီတာ 21.1 MHz ကနေပြီးတော့ဖမ်းယူနိုင်ပါပြီ BNI ရောစူးစီးတင်ဆက်တဲ့တိုင်းသားတွေတိုင်းရဲကသတင်းတွေတိုင်းသားတွေအတန်းနဲ့အမြင်တွေကိုနားဆင်ကြကြရတာပါကျမတို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်မှတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရှင်ပွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျမတို့ရဲ့ One Way FM Facebook Page Messenger နဲ့မြစီမရေဒီယို Telegram Group တို့မှာစာရေးသားပေးပို့နိုင်ကြပါတယ်သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရရှင် မြစီမရေဒီယိုရဲ့ဒီကနေ့ည7:00ကတော့လောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ပေးကနေကင်ဝေးပြီးကိုစိတ်နှပါစမ်းမချမ်းသာပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်မြန်မာပြည်သူတွေနဲ့အတူရက်ဒီနေ့မြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြကြသူတွေအားလုံးချမ်းသာပါစေ။